အားလုံးပဲမင်္ဂလာပါရှင်ရုတ်တူပတ်ဒွေဒီမိုကရေစီ YouTube Channel လေးမှာကြိုဆိုလိုက်ပါတယ်အခုဖတ်ပြပေးမယ့်စာအုပ်လေးကတော့ဆ ्याम စပိုင်ဖြူနုရေးသားထားတဲ့အခါတစ်ပါးဆိုတဲ့စာအုပ်လေးကိုအပိုင်း1နဲ့73ပိုင်းဆိုပြီးနှစ်ပိုင်းခွဲပြီးတော့ဖတ်ပြပေးမှာဖြစ်ပါတယ်အပိုင်း1သူ့ကိုခြံတကားဝတ်မှာတွေ့လိုက်ရတဲ့အချိန်ဘလောက်အံ့ဩသွားခဲ့တယ်ဆိုတာတခြားသူတယောက်ယောက်နားလည်အောင်ကျမပြန်ပြောတတ်မှာမဟုတ်ဘူးလူတယောက်ရဲ့ဘဝမှာအံ့ဩနိုင်မှုအတိုင်းဒါဘလောက်ရှိသလဲအဲ့ဒီလောက်ထိအံ့ဩသွားခဲ့တယ်လို့သာပြောရမယ်သူဟာခြံဝတ်ကတစ်သားတကားကိုတွန်းခွင်းပြီးဟေးဘာကြောင်နေတာလဲလို့អော်လိုက်တယ်လွန်ခဲ့တဲ့နှစ်နှစ်တုန်းကသူပြန်ထွက်သွားတဲ့အချိန်ဟင်းလင်းပွင့်တုန်ခါကြံရစ်ခဲ့တယ်လို့ပဲတစ်သားတကားလေးနှစ်ချမ်းဟာကိုယ်ဘက်ဒီဘက်ရိမ့်လုံနေကြတယ်ဒီတစ်ချိန်တော့တစ်တာတကားကိုသူပြန်ပိတ်တယ်ခြံအဝင်ရှောက်လန်းလေးကနေအင်းရှိဝရန်တာမှာရက်နေတဲ့ကျမစီသူရှောက်လာတယ်သူနဲ့ကျမအကြားမှာမီတာဘလောက်ချားနေမယ်မသိဘူးဒါပေမဲ့သူ့နှကန်းတောင်စုံလေးဘလူကော့တက်ပြုံးနေတယ်ဆိုတာကအစငြင်းရတယ်လို့ပဲမကြောက်ပါဘူးဘယ်တော့ကရောက်တာတော့ကျမအတန်နည်းနည်းများတုံနေသလားဒါကတော့အော်ပြောလိုက်ရလို့လည်းဖြစ်နိုင်ပါတယ်မနေ့အစောကြီးတုန်းကဗျနင်းအိမ်နေမှာပဲဆိုပြီးဖုန်းမဆက်တော့တာဒီမနေ့ခင်ကျမသပင်းရှိတွေကိုခေါင်းလျှော်ပြီးဖားလျားချထားမိတာကျမချက်ချင်းပဲအမှတ်ရသွားတယ်သပင်းနေစည်းထားတာဒါမှမဟုတ်စစ်ထားတာနဲ့တူတိုင်းသပင်းတွေဖြန့်ထားပါလားဟာနင်းသပင်းတွေကလှကလှနဲ့လို့သူပြောဘူးတာလည်းအမှတ်ရသွားတယ်တခါတော့ကသူဝယ်လာပေးဘူးတဲ့ကလေးရောင်စုံလေးတွေကတော့မနစ်ကပဲညီမဝမ်းကလေးတယောက်ကိုဘူးလိုက်ကျမပေးပစ်ခဲ့ပြီးတကြီးကြီးတောင်းတော့ကနှမျောတတ်တာစီးနေခဲ့တဲ့အမအိုညီမလေးခင်ဗျာအံ့ဩလို့မဆုံးဘူးကျမတိတ်ကြိုက်လို့ခဏခဏပန်တန်မန်းတိနေတဲ့အဝါရောင်ကလေးလေးကိုတော့ညီမလေးကဘာစိတ်ကူးနဲ့လဲမသိမှန်တင်ကုန်ပေါ်ပြန်တင်ပေးထားခဲ့လို့ကြံ့နေလေရဲ့သူဟာလေကားတဲ့နည်းနည်းသာရှိတဲ့အိမ်ပေါ်တန်းတက်မလာဘူးဝရန်ဒါရှိမြေပြင်မှာရက်နေသေးတယ်အင်းရှိကဖြတ်သွားတယ်ကျမတို့အိမ်ကြီးချင်းမမဆုကိုနှုတ်ဆက်နေသေးတယ်မမဆုရဲ့မျက်လုံးလက်လက်တွေကိုကျမမသိချင်အောင်ဆောင်းလိုက်ရတယ်ဈေးကိုဘာမှအုံးမလဲမေးနေလို့အမေဈေးသွားနေတဲ့အကြောင်းပြောလိုက်ရတယ်အိမ်ပေါ်တက်ခဲ့လေလို့မမဆုလွန်သွားတော့မှကျမသူ့ကိုပြောလိုက်တယ်အတဏီစံငါမြေနဲ့ရှူနေတာအယူကသူ့ရဲ့ပါတယ်မသိရင်ကျမတို့နှစ်ယောက်ကြာဘာအကြောင်းချင်းရမှမပေါ်ပေါက်ခဲ့တယ်လို့ပဲမနေ့ညကရင်တက်တာငါပြန်ပြီလို့နှုတ်ဆက်ပြီးပြန်သွားခဲ့တယ်လို့ပဲသူ့စပင်တွေပခုံးထိလို့ထိခင်ရှီလျားနေတာကိုရင်မောနေရင်ကကျမသတိပြုတ်မိသွားတယ်ကြံရုပ်သွင်းကတော့နှစ်စာလောက်ရင့်ရော်တာကလွယ်ရင်ငကိုလိုပါပဲညခုံထင်းထင်းနှာရန်စင်းစင်းမျက်လုံးတွေကမကျင်းမကျဲနှာခမ်းတွေကတော့စစ်ပိတ်ထားရင်တော့ပြုံးလောင်နေတော့မလို့အဲ့ဒီအပြုံးရိပ်ဟာမျက်လုံးမှာပါထင်နေတတ်တယ်တစ်မျက်နှာလုံးမှာကြည့်မရဆိုအစိပ်ပိုင်းလို့ကျမပြောတတ်ခဲ့ပြီမဲ့ဝေးနေတော့ကတော့အိမ်မက်တဲ့ထဲ့မက်တတ်တာအဲ့ဒီမျက်လုံးတွေဖြစ်နေပြန်ရောသူဝတ်ထားတဲ့အဝတ်စားတွေကအိမ်ပြန်လာတိုင်းကောက်ဝတ်တက်တဲ့တီရှပ်အဟောင်းနဲ့ပစိုးဟောင်းပဲကြောပေါ်အိတ်တလုံးကောက်လွယ်ပြီးမုံကလေးတစ်ထုပ်နှစ်ထုပ်လောက်ဆွဲပြီးပြန်လာတတ်သူဟာဒီကပြန်ရင်တော့ကြောပေါ်အိတ်တလုံးနဲ့ပဲသူ့အမေကြော်ထည့်ပေးခြင်းနဲ့ဟင်းလျာဘူးတွေဘာတစ်ခုမှအလေးခံမယူတတ်ဘူးဘာဝင်းမှထမ်းမထားခြင်းတလို့ရှိတတ်တဲ့ပခုံးတွေဟာအင်းဆောက်ပစ္စည်းဆိုင်လိုဂိုနဲ့စက်လုံးအပြာတွေပါတဲ့တီရှပ်အောက်မှာပုံးကွယ်နေကြတယ်နင်ကောင်မနှက်စာပါကြွေးမှလဲရှိတာစားပေါ့ဒီမနေ့အမေသမီးကြော်ပေးခဲ့တယ်ကော်ဖီတော့ငါပြောပေးမှာပေါ့နေ့မျိုးကော်ဖီလောက်တော့ဘယ်ကောင်းမှမလဲအေးလေတိခန့်တောက်ရမှာပေါ့အခုပြောလိုက်ပေါ်ပြီးပြောငါလေလေးပါလေးရှူအောင်မယ်ဟာအဲ့ဒီလေးရှူတာခုထင်မပြီးသေးဘူးလားလေကောင်းလေတန်ကြောင့်နေ့ကိုပြောလဲနေနားလည်းမမဟုတ်ပါဘူးသွားစမ်းကော်ဖီသွားပြောချေသူ့အကြိုက်ခါဆင်းဆင်းအရသာပေါ့အောင်ကော်ဖီဆက်နေရင်ကကျွန်မကိုကျွန်မအံ့ဩနေတယ်လွန်ခဲ့တဲ့နှစ်နှစ်အတွင်းစိတ်ထဲကနေအချင်းချင်းအော်ဟစ်ခဲ့မှုတဲ့စကားလုံးတွေဟာဘယ်ကိုရောက်ပေါက်ကုန်ကြသလဲဒီတကားပြန်တွေ့ရင်ပြောပြလိုက်မယ်လို့ကျမတွေးရတာပဲဒါပေမဲ့ဘာလို့မပြောပြတာလဲမလိုတော့ဘူးလို့ကျမထင်လို့ပဲလားဒါမှမဟုတ်သူနဲ့ပတ်သက်ပြီးခံစားမှုတစ်စုံတည်းရမရှိတဲ့ကာလကိုပြန်ရောက်သွားတာလားကော်ဖီဆုံးလေးကိုရှာပြားမှကျမတင်လိုက်တယ်ခန်းစိတ်စိတ်အရသာဟာကျမလိုချင်တာနဲ့ကွက်တီပဲအခါဟာလေချောင်းကနေတစိမ့်စိမ့်စီးကြလာတယ်။ဇွန်းကိုဘေးစင်နဲ့ပြစ်ချလိုက်တဲ့အချိန်နဲ့ဝ
Randa ဘက်က Chidan ကြားလိုက်ရတဲ့ အချိန် ကတ ပြိုင် တည်း လို့ ပဲ Chidan ဟာ Randa မှာပဲ ရက် နေတယ် Randa က တစ်သားတန်းလေး ကို စုပ် ကိုင်း ပြီး အင်းရှိ မြေပြင် ပေါ် က စပယ်ယုံ နှင်းစီ ပင် တွေ စီ သူ ငေး နေ မလား လမ်းပေါ် က အင်ပတန် ကျဲ ပါးတဲ့ လမ်းသွားလမ်းလာ တွေ ကို ကြည့် နေ မလား ကျမ မပြော တတ် ဘူး မိဖို့ကန်း က နေ လှမ်း ကြည့် တော့ သူ့ ကြော ပြင် ဟာ ခက် ကိုင်း ကိုင်း တစ်သားတန်း ကို စုပ် ထားတဲ့ လက် တွေ က တော့ ပြေ ရော ရော နောက် ဆုံး အချိန် တွေ့ ကြ တော့ က တော့ ပြေ ရော ရော လက် တွေ နဲ့ Randa တစ်သားတန်းလေး ကို စုပ် ထား ခဲ့ တာ သူ မဟုတ် ဘူး ကျမ ကို တိုင် ပဲ ခြံဝါး က တစ်သား တကား လေး 2 ချမ်း တလုံးလုံး ရိမ့် ပြီး ကြံ ရစ် ခဲ့ တာ ကို မမြင် ဘူး လို့ အကြာကြီး ငေး နေ ခဲ့ တာ လေ ပြီးတော့လည်း အဲ့ဒီ တကား တွေ ကို တိတ်တိတ် စစ်စစ် ပဲ ပြန် သွား ပိတ် ခဲ့ ရတာ ပိတ် သိမ်း ခဲ့ ရတာ တကား တစ်ခု တည်း မဟုတ် ဘူး ဆိုတာလေ ကျမ ဘာသာ နား လည် ခဲ့ ရ သေး တာ ပေါ့ အယူမ နေ့ မနက် စာ ငါ ဒီ တသက် စား ရ အောင် မှာ လား ရပြီ လေ ဒီ မှာ လာ စား ချေ ထမင်း စပွဲ ပေါ် က ထမင်း ကြော် ပကံ နဲ့ coffee ပကတ် ကို မင်း ငော့ ပြရင် ကျမ ပြော လိုက် တယ် ကျမ ဘက် ကို ခါ တစ် ဆောင် လဲ ပြီး ပြော နေ ရ က မိဖို့ကန် ကို ရှောက် လာ တော့ မလို့ သူ ပြင် လိုက် တယ် ဒါပေမဲ့ ခြေ တ လမ်း တောင် မ ဆက် ရ သေး ခင် ပဲ ငယ် တုန်း က ချက် ရုပ် တန်း ဆော့ တယ် လို့ တန့် သွား တယ် ကောင်း ဘူး ဟာ ဒီ ကို ပဲ ယူ လာ ခဲ့ သူ့ မျက်လုံး တွေ မှာ ရေ မော လို့ ရေ လုံး ဝ မ ရှိ တော့ ဘူး အဲ့ဒီ မျက်လုံး တွေ ကို ဆိုင် ကြည့် ပြီး ကျမ ငြိမ် ကျ သွား တယ် ဘလောက် ထိ ငြိမ် နေ မိ တယ် လဲ ဆို သူ တစ် ဖက် ကို ပြန် လှည့် သွား တဲ့ အထိ စ တွေ့ ကလေး က နေ ပထမ ဆုံး အချိန် ဖြစ် ကျမ မျက် ရည် ဝဲ လာ တယ် မျက် ရည် စိမ့် ရင်း ငုံ ကြည့် မိ လို့ လား မ ပြော တတ် ဘူး ထမင်း ကျော် ပကံ တွေ က စက်သွန် နေ ကွေးကွေး လေး တွေ က တစ် ခု နဲ့ တစ် ခု ဆက် ဆက် လို့ နေ ကြ တယ် နောက် 10 မိနစ် လောက် ကြာ တဲ့ အခါ မှာ တော့ သူ ဟာ မိဖို့ ကန် တဲ့ ရောက် လို့ နေ ပြီ အမေ ဈေး ပြန် ပါး လာ တဲ့ မုတ် ပြား သလက် တွေ ကို စား ရင် သူ့ ဆောင် မှာ ဆို ရင် မနက် စာ ကောင်း ကောင်း စား ရ ဖို့ ဘလောက် ခက် ခဲ ကြောင်း တွေ ပြော ပြ နေ တယ် သိ တယ် မဟုတ် လား တော် လေး ချို လို့ စကား တစ် ခု ခု ပြော တော့ မယ် ကျန်တိုင်း အစ ပြု တယ် သူ အဲ့ဒီ လို့ ပြော လိုက် တိုင်း အတင်း ပြော တတ် တဲ့ အရက် ထဲ က အတော် ကြီး ကို မြင် အောင် ရေ ချင် သွား တာ များစောစောတုန်းက မျက် ရည် ဝဲ လိုက် သေး တာ ကျမ မဟုတ် တလို့ ပဲ ဒါ ကြောင့် ကျမ ကို အယူ မာ လို့ စိတ် ကူး ပေါက် တိုင်း သူ ခေါ် တတ် တာ ပဲ နေ လိမ့် မယ် ပုံမှန် ခေါ် နေ ကြ က တော့ လီး တဲ့ ကျမ နာမည် လီလီး မော် ဆို တာ မှာ လီလီး ခေါ် တဲ့ သူ နဲ့ လီး မော် လို့ ခေါ် တဲ့ သူ အုပ်စု နှစု ကွဲ တဲ့ အတဲ သူ့ ကြာ မှာ တပါတာ လီလီး လို့ ခေါ် တာ က နေ စကား သံ ဆက် ပြီး တတန် နဲ့ ကြံ ခဲ့ တာ ပဲ လား ကျမ မမှတ် မိ တော့ ဘူး သူ ငယ် တုန်း က အမေ ကို ခေါ် တာ ဒေါ် လေး ရှို တဲ့ သူ အဲ့ လို့ ခေါ် လိုက် တိုင်း ကျမ သိတ် စိတ် ဆိုး ခဲ့ ရ တယ် nga me name dolly show mho bu lo pyan aw dat de chama pyo de atan le tu ne atu lu be so ra raw ma ti ke u tu ka le ba ma na mle de myet lon pe klan ne e le dolly show le do shu shu mho dolly show paw de chama ka le a shaw ma pe be do shu shu mho bu do shu shu ba so ne lo swa ra be naw song naw chama ro ko lu ji twe ye ye mo mo phyan pye da ne song dat de da raw chama ka sait so lo kaung daw ne ငယ် بوا ကို ပြန် စဉ်းစား လိုက် ရင် तू မ ပါ ဝင် တဲ့ အကန့် ဟာ ကျမ အတွက် အင်မတန် နဲ ပါ တယ် မနက် စာ ရော နေ့ လယ် စာ ရော ည စာ ရော အကုန် ဝယ် စား တာ ပဲ ပေါ့ ဟုတ် ပါ တော် လေး ချူ ပိတ် ရက် တော့ ချက် ပါ တယ် အဲ ကျွန်တော် တော့ မဟုတ် ဘူး ပေါ့ ကျွန်တော် တငယ် ချင်း ဒီ ကောင် က ဟင်း ချက် အလွန် ဝါသနာ ပါ တာ ဗျာ တော် လေး ချူ သမီး အတိုင်း ပဲ တက်တုံ ပြူ အခွန် ခွာ နေ ရင် ကျမ မျက် စောင်း ထိုး ပြစ် လိုက် တယ် သူ့ ရေ သံ ဟာ အမေ ဘေးစင် က ရေ ကြ သံ နဲ့ ရော သွား တယ် အမေ ရာ ခင်း ချင် သီး က အစား ငရုတ် သီး အစုံ ဈေး တဲ့ က ဝယ် လာ သမ्या ရေ နဲ့ တေးချ ပြန် ဈေး တက် တဲ့ အကျင် အတိုင်း တခု ချင်း ဈေး ကျော် ပြီး စကား လေး တဲ့ ရေ စစ် ဖို့ ထည့် နေ တယ် လုံ ရင် ကန် ရင် က နေ သူ့ ကို စကား ထောက် ခံ ပြော နေ တာ ပါ ပဲ ကြော ပေး ထား လို့ အမေ မျက်လုံး တွေ ကို ကျမ မ မြင် ရ ဘူး ဒါ ပေမဲ့ ဈေး က ပြန် လန် လာ ချင်း ဝရန်တာ မှာ သူ့ ကို လှမ်း မြင် လိုက် တော့ က ပထမ အံ့ ဩ နောက် တော့ ဝမ်း သာ အာရ အမှု ရ ကို တမင် လှုပ် ယူ လိုက် ရ တာ ကျမ ရိပ် မိ တယ် အခု အမေ ဘာ တွေ တွေး နေ မလဲ ခင်း ချင်း သီး တွေ ဈေး ကျ နေ ပါ လား ဆို တာ တော့ ဟုတ် မယ် မ ထင် ဘူး မနက် စာ စား နေ သူ နဲ့ မျက်နှာ ချင်း ဆိုင် မှာ စက်သွန် ဖြူ နီး တင် ကူး နေ သူ ကျမ အကြောင်း တွေး နေ တာ ပဲ ဖြစ် ဖို့ များ ပါ တယ် ဘာ လို့ ဆို အိမ် မှု ကိစ္စ မှာ တိတ် တွက် လေး ရှိ တဲ့ အမင်း လက် တွေ တစ် ချက် တစ် ချက် တုံ ဆိုင် ဆိုင် ဖြစ် နေ တော့ တာ ကို ဘာ လို့ မသိ ပဲ ကျမ စိတ် မ ကောင်း ဖြစ် သွား တယ် တခါတလေကိုမကျူးလွန်ပဲအလိုလိုနေအပြစ်ရှိတယ်လို့ခံစားရစေတဲ့အခြေအနေနဲ့စိတ်ခံစားချက်ဟာတတော်ပဲဆိုးပါတယ်။ငါကျွေးတဲ့မနက်စာကြစားပြီးငါ့ကိုစောင်းပြောနေသေးတယ်။ထမင်းကျော်ကဒေါ်လေးချိုကြတာပါဟ။ coffee လောက်နဲ့တက်မလာနဲ့အော်။အမငါ coffee မျိုးနင်းကဘာပက်ရှာတော့မရစေရအောင်။ငါဖြော်ပေးတာမို့လို့ငါအိမ်မှာပဲရမှာ။မုံပြားတလက်ထဲကနန်းနန်းပင်လေးတွေဖဲထုတ်ရကနေသူ့လက်တန့်သွားတယ်။ခဏမှတကယ်ကိုခဏလေးပြီးတာနဲ့နန်းနန်းပင်ဖက်လေးတွေကိုအပြီးသက်ဖဲထုတ်ပြီးမုံကိုအားပါရရကိုက်လိုက်တယ်။ပျိုးချချင်ချင်လို့ထင်ရတဲ့သူ့မျက်နှာဟာအစားပလုတ်ပလောင်စားနေတဲ့အချိန်ဆိုရင်ကလေးတယောက်နဲ့ပိုလို့တူတယ်။စားနေပုံကလည်းအခုနေကမုံပြားတလက်လောက်အရေးကြီးတာကသူ့အတွက်ဘာမှမရှိတော့တယ်လို့မျိုး။အသီးရွက်တွေစေးကြောလို့ကုန်တာနဲ့အမေဟင်းစချက်တယ်။ဒီနေ့ဟင်းလျာကပဲကြီးနဲ့စုဖို့ဟင်းကြီးတဲ့။ဝ
ဝယ်လာတဲ့အမီတော့မသိဘူးကျမမှာတော့ဈေးချနှောင်းထဲကပဲကြီးနဲ့စုဖို့ကိုမြင်လိုက်တဲ့အခါအတော်ပဲအံ့အားတင်သွားတယ်ကျမကအတန်တိတ်ပဲအံ့ဩသွားတာသူကတော့ဟာနေ့လယ်စာဒီမှာစမနော်ဒေါ်လေးချိုတဲ့တွေးကြည့်ရင်တော့တလဲတချော်ရေစရာကောင်းသားပဲနည်းနည်းပင်ကြတော့အနံ့ကြောင့်ဆိုပြီးငယ်ကလေးကမစားတဲ့လူဟာစုဖို့ကြတော့ဘလို့ပဲချက်ပြီးတိတ်ကြိုက်တဲ့တကယ်တော့စုဖို့ကြိုက်ချင်းနည်းနည်းပင်မကြိုက်ချင်းမှမဟုတ်ပါဘူးသူဟာပုံသေးကားချက်တွက်လို့ဘယ်တော့မှရမှာမဟုတ်တဲ့လူစားမျိုးလို့ဆိုရင်ပို့ပြီးမှန်ပါတယ်အမေကဖုတ်သက်ဘိုင်းရင်စားချင်သေးလေလို့ပဲကြီးအိုးပြင်နေရကမေးတယ်လို့တန်ရှည်ဆွေးရင်သူစဉ်းစားနေတော့ဘေးတိုင်းမြင်နေရတဲ့အမေမျက်နှာကိုကျမအကဲခတ်နေတယ်အမေအကြည့်တွေကပဲကြီးအိုးထဲမှာရှိပေမဲ့အမေစိတ်ကတော့မီးဖို့ပြင်းအပြင်ဘက်ကိုရောက်နေတယ်လို့ထင်ရတယ်အမေပူနေသလားစိတ်ပူနေသလားကျမကိုလေခင်းချင်သည်ငပိချက်လေးချက်ပေးပါလားဒေါ်လေးချူရတူစရာအစုံနဲ့ပဲကျန်တာဘာမှထက်မချက်နဲ့အေးဟဲ့ဖိုးသက်ပြောမှာပဲခင်းချင်သည်ငပိချက်မစားရတာတော့ကြာနေပြီပဲလီလီတလက်စားတဲ့ခင်းချင်သည်လေးလှုပ်ထားလိုက်အောင်ဒီဟင်းအိုးပြရနဲ့ချက်ရအောင်လို့တူစရာကတော့လွဲပါတယ်အိမ်မှာတခြားဟာသာပြက်ရင်ပြက်မယ်တူစရာကပြက်တယ်ကိုမရှိတာမိဘဘောကပဲကြီးအိုးတရှဲရှဲမြည်လာတော့အမေကရင်နှွေးလောင်းထည့်လိုက်တယ်ဒီကလေးမကစပုံမှုအကူတော့ရတာပဲနှော့တော်လေးချို့အမဲအကူလောက်ကိုမဟုတ်တော့ဘူးသူတချို့ဟင်းလေးတွေချက်တက်နေပြီလေဒီလိုပဲအစမှာတော့တီးခန့်ဆိုင်ရင်ကောင်းလိုက်တာတမီးရဲ့လို့ပြောပြရတာပေါ့အမေရောသူရောရဲနေကြတယ်ကျမကတော့ရဲတန်းတွေကိုပဲတီချာနားဆိုင်ထောင်းနေတယ်ရောင်ရောင်ရေးရေးတွန့်ချိုးထားတဲ့သူ့မျက်ခုံးတွေကိုတစ်ချက်လန်းကြည့်တယ်အခုမှဟင်းချက်တင်နေတယ်ပေါ့လို့ပြောချင်သလားတနေ့ကျမှနေငါချက်တာစားမိပြီနောက်လဲကြွေးပါအောင်ဟာလို့ယူနေတော့မှာပဲလို့ပြောမယ်ပြင်ပြီးမပြောဖြစ်ဘူးပြောတဲ့ရလားလို့စမ်းစစ်နေရလို့လीစကားတခွန်းပြောကနေတိုင်းကို့ဘာသာစီစစ်တီးဖြတ်နေရတဲ့အဖြစ်ကိုလည်းကျမမုန်းပါတယ်ဘိုင်းတွေများချက်နေပြီလဲပြောပါအောင်မလေးလေးမောနောက်ရက်မှငါနင့်ကိုမီနူးပေးမယ်ဟုတ်ပြီလားမြန်မြန်ပေးတွေ့ကြငါပြန်သွားမှနင့်မီနူးထွက်လာအောင်မယ်ကျမသူ့ကိုဖြတ်ခနဲလန့်ကြည့်တယ်သူကကျမကိုကြည့်မနေဘူးမုန်းတွေအပါတရကင်စားထားလို့ပေးချန်နေတဲ့လက်ကိုအလင်းရောင်နဲ့ထောင်ကြည့်ပြီးဘေးစင်မှာရေထစေတယ်ခုချိန်အထိပြန်နေကြပိတ်ရက်ရှည်လည်းမဟုတ်ပဲသူဘာလို့ပြန်လာတယ်ကျမမမေးခဲ့ဘူးသူလည်းမပြောခဲ့ဘူးမင်းညကအထိသူ့အကြောင်းစဉ်းစားမိရင်ဒီလိုစဉ်းစားမိတာကရောအပြစ်ရှိသလားလို့ခုဘာသာဝေခွဲမြဖြစ်နေတယ်ကျမဟာဒီနေ့သူနဲ့အတူရှိနေမယ်လို့ဘယ်မှသိခဲ့ပါမလဲဖိုးသက်ကဘယ်တော့ပြန်မလဲတပတ်ပဲနေမှာတော့လေးချို့တင်းငွေနေနေပြန်မခွင့်ကတိတ်ရတာမဟုတ်ပိတ်ရက်မဟုတ်ပါမဟုတ်ဆိုတော့ပြင်းနေရမှာတန်ရိုက်ပြီးချိတ်ထားတဲ့ပြက်ကရင်ကိုကျမလမ်းကြည့်လိုက်တယ်။လေးတောင်ကွက်လေးတွေကအနီရောက်တင်းငွေတွေကိုတွေ့တော့ခင်းချင်းသည့်အမြောင်ကိုကက်ချင်းနဲ့ကိုက်နေတဲ့ကျမလက်တွေတန့်သွားတယ်။သူ့ရှေ့မှာရက်ဆွဲတွေကြောင့်ကျမမပြောမိသေးဘူးထင်ပါရဲ့။ရက်ဆွဲအကြောင်းတော့မဟုတ်ဘူး။အချိန်ကာလအကြောင်းအဖြစ်ပြက်ကြောင်းဘာတခုမှမပြောရသေးတာကိုတတိယလာတယ်။ပြောဖို့ရလဲသူ့ဘက်ကတခွန်းတလေစားလို့မမေးခဲ့တာတတိယလာတယ်။ပြောလိုက်ရမလား။အခုပဲပြောလိုက်ရတော့မလား။အဲ့ဒီတနင်္ဂနွေမှာကျမမင်္ဂလာအကျိုးတက်ပုံရရမယ်ဆိုတဲ့အကြောင်းကအစပြုပြီးလေကိုကိုဖုံးဆက်လာတော့မှာပဲလို့ကျမတွေးပေမဲ့ဒီလောက်မြန်မြန်တော့မဟုတ်ခဲ့ဘူးပေါ့သူပြန်လာတဲ့တဲ့င်းကလေးအလင်းလိုပဲကိုကိုစီရောက်မယ်ဆိုတာကျမသိပြီးသားပါဒါပေမဲ့လည်းချက်ချင်းလက်ငင်တဲ့င်းမင်းမဲ့ယောက်ျားမျိုးတွေမှာကိုကိုမပါတော့ဘူးလို့ကျမထင်ခဲ့တာပါပဲသဘောထားကြည့်တဲ့သူလို့လူတွေသူ့ကိုမြင်ကြတာကိုကိုသဘောကျပါတယ်လူတော်လူကောင်းလို့သတ်မှတ်ခံရဖို့အတွက်စ조사ရတာနဲ့တဲ့ကိုကိုတဘောအလုံးအသက်ရှူချောင်ချင်ရှိပါရှိခဲ့ရလားကျမမသိဘူးလက်ထက်ပြင်းအောင်ကျမဟာငโกမူလာဘဝကလွတ်လပ်ခွင့်နဲ့နေရအောင်မဲ့သူပဲလို့မိန်းကလေးတငယ်ချင်းတွေအားကြစကားရှေ့တင်ဆိုကြရင်ကိုကိုပြုံးနေတတ်ပါတယ်ဘလို့အပြုံးမျိုးလဲဆိုကျမတို့ကင်မရာကိုကြည့်ပြီးလှအောင်ပြုံးပြနေကြတယ်လို့လीအခုဘာလုပ်နေတာလဲလို့မေးနေကြလို့ကိုကိုမေးတော့ဓာတ်ပုံအယ်ဘမ်ပြန်ကြည့်နေတာလို့မကွယ်မောကကျမဖြေလိုက်တယ်ကျမလက်ထဲကဓာတ်ပုံအယ်ဘမ်ဟာလွန်ခဲ့တဲ့9မိနစ်ကမှတန်တစ်တာဟောင်းကိုတော့ဖွင့်ပြီးထုတ်ခဲ့ရတာပါတိတိကျကျပြောရရင်အိမ်ကနေသူထွက်သွားပြီးနိုင်ရွက်အကြအမေအသက်ရှူတန်းဖြည်းဖြည်းမှန်မှန်နဲ့အိပ်ပြောပြီး15မိနစ်အကြာပေါ့တန်တစ်တာအဟောင်းထဲမှာအဟောင်းနှံ့ကလှိုင်းနေတယ်ကျမတင်းကျင်တိုင်းတင်းထားတဲ့အဟောင်းမြင်းတွေမူလာရန်တို့ကစုရဘူးတဲ့ပကံလေးတွေလည်းရှိတယ်အဖေဝယ်ပေးဘူးတဲ့ကမာဘူးဟောင်းလေးပုံမြင်စာအုပ်ဟောင်းလေးစာအုပ်ဆိုင်ကတောင်းဝယ်ခဲ့ရတဲ့ကတ်တွန်းစာအုပ်အဟောင်းလေးတငယ်ချင်းတယောက်မိဘတွေနေပြောင်းနဲ့ပါမသွားခင်ပေးခဲ့တဲ့လက်တဝါးစာဝတ်ဝင်ရုပ်ကလေးအတန်းထဲမှာလက်ဆင့်ကမ်းပြီးရေးခဲ့ကြတဲ့အော်တိုစာအုပ်လေးတွေစာလိုက်ကရောက်လာတဲ့စာတွေရှိတယ်
ကျမပထမအဆုံးစိုက်နိုင်ခဲ့တဲ့နှင်းစီပင်ကပထမအဆုံးပွင့်တဲ့ပန်းချောင်းလေးတောင်ရွံဘူးလေးနဲ့ရှိနေသေးတာပါ။စက်ကူအိတ်တအိတ်နဲ့တရားထုတ်ထားတာကတော့စောစောကကျမပြောခဲ့တဲ့ဓာတ်ပုံအေဗန်ပေါ့။အေဗန်ရဲ့ရှေ့ဆုံးမှာကျမလာသားအရွယ်ကဓာတ်ပုံလေးရှိတယ်။နောက်တော့တနှစ်သမီးနှစ်နှစ်သမီးကဓာတ်ပုံတွေ။သုံးနှစ်လောက်အရွယ်မှာရိုက်ထားတဲ့ဓာတ်ပုံတွေတော့သူကျမဘေးမှာရှိနေပြီ။နှစ်ယောက်သားလက်လေးတွေပိုက်မျက်နှာတွေရှူတင်တင်နဲ့ကင်မရာကိုစိုက်ကြည့်နေလိုက်ကြတာများ။ပြုံးမဲမပြုံးတတ်တော့တဲ့အတိုင်းဓာတ်ပုံဆရာခင်ဗျာပြုံးမှာပြုံးမှာလို့ဘလောက်ပြောခဲ့ရမှာပါလေသူမပြုံးတာကတော့ငယ်ဘွားဓာတ်ပုံလေးတချို့တွင်မှာကျမနဲ့နှစ်ယောက်တည်းဖြစ်စေသုံးယောက်တွဲသုံးမဟုတ်အုပ်စုလိုက်ဖြစ်စေနောက်ပိုင်းရိုက်ထားတဲ့ဆယ်ကျော်သက်အရွယ်ဓာတ်ပုံတွေမှာတော့သူ့ရုပ်ဟာပြုံးထိထိကြီးပဲမသိရင်ဓာတ်ပုံဆရာကိုမဟုတ်ပဲသူ့ကိုစောင့်ကြည့်နေတဲ့ပတ်ဝန်းကျင်ကိုပြုံးပြနေတယ်လို့ပဲကျမမှသာဒီအေဗန်နဲ့ရှိနေသမျှဓာတ်ပုံတွေတဲ့နှစ်ပုံသုံးပုံကလွယ်လို့အလိုမချဖြစ်နေတယ်လို့မှုံကုတ်ကုတ်ယုံနေချီဓာတ်ပုံရိုက်ရတာကိုကျမမကြိုက်ဘူးငယ်တုန်းကဘာလို့မကြိုက်တယ်လဲမမှတ်မိပေမဲ့ခုအသက်အရွယ်မှာတော့ရိုက်မယ်လို့ပြောလိုက်တာနဲ့ငကိုနေအမူအရာစိတ်ဘာတခုမှကြံမနေတော့ပဲသတိအနေထားနဲ့စိတ်ရှုပ်သွားရတာကိုမကြိုက်တာပါပဲအဲ့ဒီလိုအမျိုးသမီးကတရတဲ့ဓာတ်ပုံတွေရာနဲ့ချီပြီးရိုက်မယ်ဆိုတာရင်စရာကောင်းမနေဘူးလားဒီနေ့ကြောင်းပတ်လာအောင်မလားလို့လှမ်းမိတာကိုကိုအတန်ဟာကျမနဲ့ဖုံပြောလေပဲစာသင်ခန်းထဲမှာစကားပြောနေတယ်လို့လေးတန်မျိုးပဲစကလုံးတွေရဲ့လှိုင်းအနှိမ့်မြင့်ဟာအသားတကျပြည့်ရည်တည်တတ်နေတတ်တယ်ဒီစကလုံးရောက်ရင်ဒီအတန်မျိုးရှိရမယ်လို့အတန်ဆရာတယောက်ကညွှန်ကြားထားတယ်လို့ပေါ့မလာတော့ဘူးလေလေးမလာရင်ကိုကိုထွက်လာမလို့ပြတင်းပေါက်ကဝင်းလာတဲ့လေးဟာကျမမျက်နှာကိုတို့ထီသွားတယ်မိုးချုံမိုးလေးမရွာတဲ့နေ့မို့ထင်ပါရဲ့လေကအစာပူပြင်းလို့မိုးချုံမိုးလေးမရွာတဲ့နေ့မို့ထင်ပါရဲ့လေကအစာပူပြင်းလို့ဓာတ်ပုံအယ်ဘမ်နောက်တစ်မျက်နှာကိုကျမလှန်လိုက်တယ်နောက်တစ်မျက်နှာနောက်တစ်မျက်နှာကိုကိုကလည်းဒီရက်တွေအလုံများတယ်လဲပြောသေးတယ်နားပါအောင်မဖြစ်မနေအိမ်လာဖို့အရေးတကြီးပါမှမရှိပဲဟာဩမနေ့ကလည်းမတွေ့ကြဘူးလေလေရဲ့ကိုကိုကလည်းခါတိုင်းလဲလေးတို့နေ့တိုင်းတွေ့နေကြတာမှမဟုတ်ပဲဟာအဆန်းလို့လို့အရင်တော့ကလေးကိုငဲပြီးခဏခဏမလာတာမတွေ့ကြတာပါလေးရဇူလိုင်လာစမ်းဆိုလက်ထက်ကြတော့မှလူတိုင်းသိနေပြီပဲတောင်းရန်ပြီးကြပြီပဲဟာအဲ့ဒီတောင်းရန်ပြီးကြတာနှစ်ပတ်ရှိပါပြီကိုကိုရဲ့ပြီးခဲ့တဲ့နှစ်ပတ်ထဲမှာဒီလိုပဲလေးတို့ပုံမှန်နေခဲ့ကြတာပဲလေးကိုကိုခေါ်တဲ့ဟာကိုကိုခေါ်တဲ့မဟုတ်ဘူးလို့ပဲကျမလက်တွေကလှန်လန်းစဆောင်မျက်နှာမှာရက်သွားတယ်နားထဲစိတ်ဝင်လာတဲ့အတန်နောက်ကစိတ်ကိုဖက်ကြည့်နေတယ်ပြီးတော့ဖွားဖွားကြရတဲ့ကိုကိုအသက်ရှူတဲ့ခင်မုန်းလောင်းကိုအားနာတာဖြစ်ကောင်းရဲ့လားမသိပေမဲ့ကျွန်မအားနာသွားပါတယ်အလကားစတာတခါတလေလဲကိုကိုဆက်ရုပ်လို့မဟုတ်ပဲစကားပြောစီခြင်းလို့လေးစတာလာခြင်းလာခဲ့ပေါ့အမှန်ကမင်းနေစရာမှမလိုတဲ့ဟာစိတ်လက်ကြည်သာသွားပုံပေါ်တဲ့ကိုကိုရေတန်းကိုနားထောင်ရင်စောစောကဖွင့်လျက်တာအယ်ဘမ်စာမျက်နှာကိုကျွန်မငေးနေတယ်ဒါရှစ်တန်းနှစ်ကအုပ်စုလိုက်ရိုက်ထားကြတဲ့ဓာတ်ပုံပေါ့ကျောင်းနှစ်ပတ်လက်ဆံမေးဝဲအပီရိုက်ထားတာလို့ကျွန်မမှတ်မိတယ်เจ้ามาย้ายแต่ตะชู่ฎับปုံတွေလို့တော့အဲ့ဒီฎับปုံတွေမှာဖြူစိမ့်တူညီဝတ်စုံနဲ့ဟောက်မနေဘူးအကအဖွဲတဲ့ပါတဲ့သူတွေကအကအဖွဲကတူညီဝတ်စုံတွေနဲ့ဆွရတဲ့တငယ်ချင်းတွေကသူတို့အိမ်ကအစ်စ်ချုပ်ပေးထားတဲ့အဖြူစိမ့်ဝတ်စုံလေးတွေနဲ့ကျမကတော့ဆွရတဲ့သူမဟုတ်ပေမဲ့အဖြူစိမ့်ဝတ်စုံနဲ့ပါရှစ်တန်းကနေ၁၀တန်းအထိလူရွေးပြီးပါဝင်ရတဲ့အဖွဲတချင်းအဖွဲကလည်းပဲအဖြူစိမ့်ဝတ်စုံဝတ်ကြရတာကိုကျမနောက်မှာရက်နေတာကတော့သူပါပဲသူဟာမိုဘိုင်းအပြုံးနဲ့ဓာတ်ပုံကင်မရာကိုကြည့်လို့နေတယ်။သူ့အပြုံးဟာလွန်ခဲ့တဲ့15နှစ်16နှစ်ကပြုံးခဲ့တာမဟုတ်ပဲအခုလောလောလတ်လတ်မြင်တွေ့နေရသလိုပဲကြည့်ကောင်းဖို့မဟုတ်ပဲငါပြုံးနေတယ်တွေ့လားလို့တစိုက်ကတ်ထားသလိုအပြုံးမျိုးတကယ်တော့ဒီလိုအပြုံးမျိုးကိုမြင်ရဖို့နေနေတာသာသူ့ကိုကြောင်းပွဲမှာတွေ့ရလိမ့်မယ်လို့တော့ကျမထင်ခဲ့တာမဟုတ်ဘူးလေလွန်လေပြီးသောနှစ်ကာလများအဲ့ဒီတော့ကသက်စော်မလာသေးဘူးလားလေးလေးလို့တတရအချိန်မြောက်အမေးခံရတဲ့အချိန်မှာကျမစိတ်တော်တော်ရှုပ်သွားခဲ့တယ်။ငါဘလုံးလုံးသိမှလဲတယောက်ပြီးတယောက်ငါ့ကိုပဲလာမင်းနေကြတာပဲ။ငကိုကလေးကမှလူတကာကိုအားနာဖို့အသင့်ရှိနေတဲ့ထင်ရတဲ့မူမှုခမမျက်နှာလေးငယ်သွားတယ်။မျက်မှန်အောက်ကမျက်လုံးလေးတွေကိုကြည့်ပြီးကျမနည်းနည်းတော့နေရခတ်သွားတယ်။အရေးနဲ့စိတ်ရှုပ်နေတဲ့အချိန်မှာတော့မူမှုသပင်းရှိတွေကိုချစ်ဆက်ပြီးနှစ်ဖက်ခွဲကျစ်ပြီးဖဲကျိုးစိမ့်လေးခြိထားတာလှသားပဲလို့ကျမတွေးမိတယ်။ငါတို့အတန်းတွေက၄ယောက်စလုံးရောက်ပြီလားလို့ဆရာမကမေးနေလိုပါဟဲ့အဖွင့်တချင်းဆိုဖို့အရွေးခံထားရတဲ့အထဲမှာမူမူလဲပါတယ်ပြီးတော့အောင်ကိုရဲ့သူရဲ့ကျမရဲ့ပြီးခဲ့တဲ့တလလုံးလုံးကျမတို့တချင်းတိုက်ခဲ့ကြတယ်ညနေဘက်ကျောင်းအစင်းဆိုရင်တချင်းတိုက်မဲ့အခန်းတစ်ခုထဲမှာအလုံးစုံကြပြီးတချင်းတိုက်ရတာပျော်စရာကောင်းပါတယ်တချင်းတိုက်ပြီး
အိမ်အပြန်မှာစကားတွေရောက်တက်ရရပြောပြီးအတူပြန်ကြရတာလည်းပြောစရာကောင်းပါတယ်။ပြောစရာမကောင်းတဲ့အဖြစ်ကတော့လွန်ခဲ့တဲ့နှစ်ရက်ကမှစခဲ့တာပါ။အေးပါမူမူရငါ့ကိုအောင်ကိုတခါလာမေးတယ်။ကိုရန်ကအကိုကြီးတယောက်တခါလာမေးတယ်။အခုနေမေးတယ်။ငါ့မှာဖိုးသက်ကြောင်းရောက်ပြီလားမရောက်သေးဘူးလားမသိတဲ့ဟာ။ငါ့ကိုပဲဝိုင်းမင်းနေကြလို့လေ။နေမဲသိမှမလို့မေးတာပေါ့လေးလေးကလည်း။အမှန်တော့စိတ်အခက်မတင်ချင်းဘေဘီကိုမဲမိတာတသက်ပဲဆိုတာကျမကိုကျမသိပါတယ်။သူနဲ့ပတ်သက်လို့တခုခုမှားခြင်းပြောချင်တာရှိတိုင်းကျမပဲကြားခံလူဖြစ်ခဲ့တာဟိုတုန်းကတည်းကအခုမှဘာလို့အဆန်းလို့ရတယ်လို့မူမူပြန်မမေးတာကိုပဲကျေးဇူးတင်ရတယ်။ငါတို့အိမ်ရှိကဖြစ်တော့မေးလာသေးတယ်။မမညိုကဖိုးသက်ကြောင်းသွားလိုက်ပြီတဲ့။အစောကြီးကြောင်းလာတယ်လဲပြောသေးတယ်ဒီကောင်ဘယ်များရောက်နေရလဲမသိဘူး။ဆင်းရဲပြီမှတနည်းအားထွက်သွားလာမသိဘူးနော်လီလီ။မူမူဟာသူ့ထင်မြင်ချက်ကိုထုတ်ပြောရင်ကျမကိုပါတလက်စတဲ့အဖော်ညှိနေတယ်။အိမ်ကထည့်ယူလာတဲ့မှန်အဝိုင်းလေးနဲ့ကို့အရေးကိုမမြင်ဘူးသလိုကြည်နေရင်ကျမကောင်းခါရမ်းလိုက်တယ်။မူမူအပြောကိုမဟုတ်ကြောင်းအဖြေပေးတာတော့မဟုတ်ဘူး။ဘာဖြစ်မင်းမှန်ကျမကိုယ်တိုင်မသိလို့ပဲ။မှန်တဲ့ကကောင်မလေးကတပင်းချလိုက်တယ်။မျက်လုံးတွေကမျက်လုံးတွေကိုပဲစိုက်ကြည့်နေပေမဲ့မြင်တယ်လို့မထင်ရဘူး။ပန်းအောင်ဖြော့ဖြော့အစိုးစေးတင်ထားတဲ့နှကန်းတွေကနေအယူကောင်လို့တိုးတိုးလေးယွတ်လိုက်တယ်။အဲ့ဒီအယူကောင်ကိုမနေ့ညနေကနောက်ဆုံးတွေ့ခဲ့သေးတယ်။နှစ်ရက်တိတိကြောင်းလည်းမတက်တချင်းတိုက်တဲ့စီလဲရောက်မလာတော့မူသူ့အိမ်ကိုကျမလိုက်သွားခဲ့တာပါအမှန်တော့သူ့အိမ်ကိုကျမသွားခြင်းစိတ်ရှိမနေဘူးအမေတို့စီကရောအတန်းတဲကပါဟိုတစဒီတစကြားရတဲ့စကားတွေရသူ့အမေအန်တီမြိုင်ကိုသူ့အမမမညူကိုတွေ့ရမှာခါတိုင်းလို့မဟုတ်ပဲအားနာတယ်လို့တနာတယ်လို့ခံစားရလို့ပါပဲမသိရင်နောက်အမျိုးသမီးတယောက်နဲ့မတုံးမတန့်တရင်ထွက်နေရကအိမ်ပေါ်ကအတီအလင်းဆင်းသွားခဲ့တာသူ့အဖေမဟုတ်ပဲကျမဖြစ်နေတယ်လို့လို့အာနာအပြစ်မကင်းစိတ်မျိုးပေါ့ဒါပေမဲ့မသွားလို့လည်းမဖြစ်တဲ့နောက်တော့သွားလာနေကြချန်ကိုပဲတွန့်ဆုတ်စိတ်တစ်မျိုးနဲ့ကျမဝင်သွားခဲ့ပါတယ်။ချင်းတဲ့အတိုင်းအန်ဒီမြိုင်ငိုထားမှန်းတိတိတာတာနာကျင်နေရဲ့နေတဲ့မျက်နှာနဲ့ကျမတွေ့လိုက်ရတယ်။မျက်နှာကိုခက်လွဲ့လွဲ့ပြူရင်ဖိုးသက်ချမ်းနောက်မှာလီလီလို့ပြောလိုက်တဲ့အခါကျမဝမ်းနည်းသွားတယ်။ခါတိုင်းလို့ဘာဟင်းချက်တလဲဆိုပြီးမိဖို့ချောင်းတဲ့လေတိုက်တယ်လို့တိုးဝင်အုပ်ဆောင်ဖွင့်တာတွေမလုံနိုင်တော့ဘူး။မမညိုမရှိဘူးဆိုတာကိုတော့ဝမ်းသာသွားပြီးနောက်ဖေးပေါက်ကနေခြံနောက်ကိုဆင်းသွားလိုက်တယ်။သူဟာမကြီးပင်ရိတ်ကကုတ်ပြစ်မှာထိုင်နေတယ်။လွန်ခဲ့တဲ့3လလောက်ကတရင်စကားတွေစားပြီးထွက်လာတော့အော်ဟစ်တောင်းကျန်လိုက်သေးတယ်ဆိုတဲ့သူဟာတကယ်ရင်ဆိုင်ရတဲ့အချိန်မှာဘလို့တုံ့ပြန်ခဲ့တယ်လဲကျွန်မမသိဘူး။ဒုတိယမြောက်ညက်နေကျွန်မတွေ့ချိန်မှာတော့လက်ထဲမှာဂီတာတစ်လက်နဲ့တကယ်တော့သူဂီတာတိတ်မတီးတတ်သေးပါဘူး။အခုမှသင်ကားစားဒါပေမဲ့တချင်းတပုတ်ကိုတော့ကြိုးစားပန်းစားတီးနေတာပါမှတ်မှတ်ရရကျမမပြတ်မချင်းတချင်းတပုတ်ထဲကိုပဲနားကြီးလောက်အောင်နားထောင်ခဲ့ရတာပါအမေကိုတော့ဖူးသက်စော်ကိုသွားအပေးလိုက်အောင်မယ်လို့ကျမပြောခဲ့တာတကယ်တမ်းသူ့အနားရောက်တော့ဒီအတိုင်းငုတ်တုတ်ထိုင်းနေလိုက်တာပဲအမငယ်ပါနဲ့ဖူးသက်ရင်ငါရှိပါတယ်ဆိုတာမျိုးတွေကရုပ်ရှင်တွေကပဲပြောလို့ကောင်းနေထင်ပါရဲ့ကျမတုံဆိုင်ဆိုင်နဲ့ဘာမှပြောမထွက်ဘူးဘာမှလည်းမေးမထွက်ဘူးလက်တံမမှန်ဘာမမှန်တီးနေတဲ့ဂီတာတံကိုပဲနားထောင်နေလိုက်တာပဲ။ငါးချိန်လောက်ကြော့တီးပြီးတော့မှနင်မပြန်သေးဘူးလားတဲ့။ပုံမှန်ဆိုရင်တော့ဒေါသထွက်လွန်လို့မကြီးရွက်ကြွေတွေဖုံမုံတွေနဲ့ကျုံပတ်ပြီးမလားပဲ။ဒါပေမဲ့အဲ့ဒီအခိုက်အတန့်မှာတော့ဒေါသထွက်မဲ့အစားကျမဝမ်းနည်းသွားခဲ့တယ်။ခေါင်းငုံထားတာမို့မျက်တောင်ရှည်စစ်စိတ်တွေကလည်းအုံနေတာမို့တဝက်တစ်ပြက်လောက်သာမြင်နေရတဲ့သူ့မျက်လုံးတွေကိုငေးနေခဲ့တယ်။အန်ဒီမြိုင်နဲ့ချွတ်ချွတ်တူတဲ့မျက်လုံးတွေတခုပဲ꽈တာကသူ့မျက်ရည်တွေဟာမျက်လုံးမှာမရှိတာပါပဲ။ဟေးလေးလေးအတွေ့ထဲမျောနေရကကျမလန့်ပြီးရင်းလို့ထုလိုက်တယ်။မူမူဟာကျမကိုတအံ့တအောကြည့်နေလေရဲ့။ဘာလို့တင်းနေတာတော့ငါခေါ်တာနှစ်ခါတောင်ရှိနေပြီ။ဟုတ်တာကျမမကြည့်ပင်ရိတ်မှာမှမဟုတ်တော့ပဲ။ကြောင်ကန်းနဲ့ပြန်ရောက်နေပြီပဲနော်။မင်းညက်နေကအချောင်းတွေပါဟာ။မှန်အဝိုင်းလေးကိုစိုက်ကြည့်ပြီးသပင်တွေကိုဘီးနဲ့ခတ်တက်တက်ဖီးလိုက်တယ်။အရှိသပင်တိတိဘေးစပင်တွေကကုတ်ဝဲမှုအပြင်ရတက်တာတာကောင်းသားပဲလို့တွေးနေတော့ဟိကောင်အခုမှလာရသလားဟာဆိုတော့အောင်ကုတ်အတန်အကျဲကြီးကြားလိုက်ရတော့တာပါကျမနောက်ကိုလှည့်မကြည့်ဘူးမှန်ဝိုင်းလေးကိုအခန်းတကားပေါက်စီလှည့်ကြည့်လို့ရအောင်နည်းနည်းရွှေ့လိုက်တယ်အဲ့ဒီမှန်ကိုပဲကျမစိုက်ကြည့်နေခဲ့တယ်ကျမဘဝမှာမိတ်ကပ်အပြည့်လိမ့်ချေဘူးတာနှစ်ကြိမ်ပဲရှိခဲ့တယ်ဝဲယူတဲ့နေ့ရမူတို့မင်္ဂလာဆောင်မှာသူတို့သမီးအရင်လှုပ်တုံးကရဝဲယူတဲ့နေ့လိုမိတ်ကပ်အပြည့်မဟုတ်ပဲမိတ်ကပ်ပပစလိမ့်ဘူးတာကကိုရဲနှစ်ကကြောင်းနှစ်ပတ်လည်းအစည်းအဝေးနဲ့စူပေးပွဲမှာအဖွင့်တချင်းအဖွဲ့တဲ့ထပ်ပါရလို့ပါပဲမူမူအမကနှစ်ယောက်စလုံးကိုလိမ့်ပြီးလို့ကြောက်ကြောက်နဲ့ငြိမ်ခံခဲ့ရတာအဲ့ဒီနေ့ကပဲပေါ့ငါမင်းသမီးလုံးဝမလုပ်ဘူးလို့စိတ်ကူးလိုက်တာ
မီးအောင်အောင်မှာမိကအပြင်းနဲ့တယောက်ဆောင်နေကြရတာတနာပါလေတောင်တွေးခဲ့သေးတယ်။ကျမအတွေးကိုစကလုံးဖြစ်ပြောင်းပြောတော့ကြားတဲ့သူတွေကရေချတာပါပဲ။သူကတော့ကြားကြားချင်းရေယုံမကဘူး။သူ့ထုံးစံအတိုင်းချွတ်ချွတ်နှိမ့်နှိမ့်တော့ပြောလိုက်ပါသေးတယ်။မင်းသမီးမလုပ်ချင်လို့တဲ့အမန်အတော်ပြောရဲဆိုရဲရှိတယ်။စားနောက်မှန်းသိပေမဲ့ကျမစိတ်ဆိုးသွားပါတယ်။ဒါကျမမှလားလို့ပြောတာပဲလို့ချက်ချင်းတွေးမိပြီးစိတ်ဆိုးတာရဲ့နောက်ကကပ်ပါလာတဲ့ဝမ်းနည်းမှုကပိုအားကောင်းသွားတယ်။သူ့အတွက်တော့ကျမလိုရုပ်ရည်မျိုးနဲ့မင်းသမီးမလုပ်ချင်ကြောင်ပြောတာရဲစရာပေါ့လေ။သူကအလှကြိုက်ကိုသူ့ရီးစားမုံမုံကြီးကတိတ်လှတာကိုမုံမုံကြီးလှပေါ်ကတခြားចောင်းတွေအထီတောင်ကြော်ကြားတာကျမသိတာပဲ။ကျမတို့ចောင်းကအတန်းကြီးចောင်းသားတွေဆိုလဲမုံမုံကြီးကိုသဘောကျကြတာပေါ့လို့ကျမတို့တွေချွေးတန်တရွှဲရွှဲနဲ့ထုတ်စည်းထိုးလို့ကောင်းတော့အချိန်မှာမုံမုံကြီးကအင်ဂျူရီအပြည့်နဲ့ရီးစားစာတွေညင်းထုတ်နေရပြီ။မုံမုံကြီးလမ်းလျှောက်ပုံလေးကိုလိုက်ငေးရပေမဲ့လေ။သူကျမတို့လိုလွတ်လွတ်လပ်လပ်အော်မရင်နိုင်တာစည်းရုပ်တွေအာပါတရစုတ်မစားနိုင်တာအတွက်တော့တနာရတယ်။ဒီလိုအလှကလေးကိုမှရီးစားတော်ထားရတဲ့သူ့လိုလူမျိုးတွေကျမရဲ့မဟာစိတ်ကူးတော်ကြီးဟာရေစရာဖြစ်နေတော့မှာပေါ့။ဝမ်းနေပြီဆိုမှတော့ကျမအတွေးတွေဟာတော်တော်နဲ့မရက်တော်ပါဘူး။ရှစ်တန်းတော့ကအကြောင်းစုပေးပွဲနေအပြီးအိမ်ပြန်ချမယ်လို့တော့သူမပြန်သေးပဲမမွေကြီးအနာစကားသွားပြောနေတာကျမသတိရသွားတယ်။ကျမမှာတော့သူ့အိမ်အကြောင်းတွေးပြီးစာနာမဆုံးရှိနေတဲ့အချိန်မှာမင်းကလေးတယောက်အနာတပြုံးပြုံးလုံးနိုင်တဲ့သူ့ကိုအံ့ဩခဲ့ရတယ်။အဲ့ဒီညနေပါပဲ။သူ့မုံမုံကြီးတို့အဖွဲနဲ့လိုက်ပြန်သွားခဲ့တာ။အကအဖွဲခေါင်းဆောင်မို့ဝစ်စုံတင်တဲ့မိကက်လေးနဲ့မုံမုံကြီးအခတိုင်းတက်ပိုချောမောနေတာကိုကျမတေချာမကြည့်တော့မြင်နေရတာ။သူတို့တွေအခန်းထဲကထွက်သွားတော့မှန်ဝိုင်းလေးထဲကနေကျမကြည့်နေခဲ့တာ။ဟေးငါအလကားစနေတာဘယ်နဲ့မျက်ရည်ဝဲနေရတာတုံးအယူမ။ဘာမှမျက်ရည်မဝဲဘူး။ငါသိပါတယ်ဟမညာစမ်းပါနဲ့အေးငါ့ကိုမလှဘူးလို့ပြောချင်တာငါလည်းသိတယ်ပြောရင်ပြောရင်နဲ့မမုံကြီးလိုအသားမဖြူပဲညိုစိမ့်နဲ့ပဲရောက်နေတာအရင်မမြင်တာမျက်လုံးမျက်ခုံးမထင်ရှားတဲ့အပြင်ဗဇက်ပြဲတယ်လို့တောင်ဆိုနိုင်တာကိုကျမတွေးမိသွားတယ်ကျောင်းအပြန်လမ်းမှာမို့ရှက်စိမ့်နဲ့မငိုပေမဲ့မျက်ရည်ကပိုးလို့စိမ့်လာပါတယ်ငါကလှတာမလှတာကိုပြောနေတာမဟုတ်ဘူးအယူမရဲ့တယောက်ဆောင်ဖို့မပြောနဲ့တချင်းဆိုတာတော့နင်လူမကြည့်ရဲတာကိုပြောနေတာကျမစိတ်ဆိုးနေပြီဆိုပြီးဘေးကငြိမ့်နေတဲ့မက်ရွှေမူလဲအဲ့ဒီတော့မှအတန်ထွက်တော်မူတယ်အမလီဒါတော့ဟုတ်ပါစင်ပေါ်တက်ခိုင်နေရင်ချွေးတွေပြန်ပြီးမူမူရဲ့ငါ့ကိုလှုပ်ပါအောင်ဆိုတာကြီးပဲနင်ကတော့မကြောက်ဘူးပေါ့လေလို့မူမူကိုကျမလှဲ့ပြီးရန်တွေ့လိုက်တယ်ဘေးဘီလှဲ့ရန်တက်တဲ့ကျမအကြောင်းသိပြီးသားမို့မူမူကရယ်ပါတယ်ငါလည်းကြောက်တာပဲဒါပေမဲ့ငါကလေစင်ပေါ်ရောက်လို့မိုက်ခရိုဖုန်းကင်လိုက်ဘယ်သူမှမမြင်တော့ပြောပြီးတာနဲ့သူ့ဘာသာဆက်ရဲနေပြန်ပါတယ်ကျမကတော့မမုံကြီးအကြောင်းဆက်တွေးနေမိတယ်။တရက်တုန်းကပေါ့အတိအကျပြောရရင်ရှစ်တန်းနှစ်ကျောင်းစုပေးဝဲပြီလို့တပတ်လောက်အကြာမှာပေါ့မမုံကြီးကဗလာဆောက်လေးတအုပ်ကင်ပြီးကျမခုံအနားကိုရောက်လာခဲ့တာဒီလက်ရေးမြင်ဘူးလားလို့မေးဖို့သူကျမကိုဘာကြောင့်ရွေးပြီးတတိယတလဲလို့နောက်နောက်မှပြန်တွေးပေမဲ့အဲ့ဒီနေ့ကတော့လက်ရေးဝိုင်းဝိုင်းလေးတွေနဲ့ရေးထားတဲ့စာတန်းစန်းကိုကြည့်ပြီးတတင်းကစွန့်အခဲ့ပါတယ်မုံကြီးကိုကျွန်တော်စိတ်ဝင်စားနေမိပါပြီတဲ့ဆရာကောင်မစာအုပ်ထက်တဲ့အထဲလာရေးထားတာဟဲ့နင်များလက်ရေးတိမလားလို့လေလို့မမွန်ကြီးထက်ပြောတော့ကျမဘာမှမဖြစ်တယ်လို့ယင်လိုက်တယ်အတန်းနောက်ဆုံးကခုံမထိုင်ရင်အတန်းပြင်ကိုဘာငင်းမှန်းမသိငင်းနေတဲ့သူ့ဘက်ဆက်ကနေလှည့်လိုက်တယ်ဘယ်သူရမလဲဟိုကောင်ပေါ်လို့ကျမဖြေလိုက်တော့သူ့မျက်လုံးအကြည့်တွေကမမွန်ကြီးနဲ့ကျမစီရောက်လာခဲ့တာပေါ့အိမ်တော်ပြုတ်ဖို့ဆုံးဖြတ်ပြီးကမှကျမတတိတိယပြန်ကြည့်ချင်းလာတဲ့ရုပ်ရှင် Run Away Bride ကိုနာပထမဆုံးကြည့်ဘူးတာမမက်ရသူ့အိမ်မှာပါအမေခိုင်းလို့စီထမင်းသွားပို့ရင်ရုပ်ရှင်ကြည့်နေတဲ့မမညိုနေပြီစကားလေးပါလေးပြောပြီးဝင်းထိုင်ရာကကြည့်ပြစ်သွားတာပါဇလန်းရဲ့ဘာရဲ့မသိပေမဲ့မမညိုအပြောနဲ့ပဲဒီသူတို့သမီးဟာမင်္ဂလာပွဲ၃ပွဲစလုံးမင်္ဂလာတီးလုံးနဲ့ရှောင်းလန်းပေါ်ရှောင်းနေကမှပြန်လှည့်ပြီးထွက်ထွက်ပြေးတယ်လို့အတိုးချုပ်နားလည်လိုက်ပါတယ်တခါဆိုရင်အံ့ဩစရာမဟုတ်ပေမဲ့၃ခါတောင်ဆိုတော့ဘယ်နဲ့ပါလဲလို့ကျမတွေးနေတယ်ဒါပေမဲ့လည်းရုပ်ရှင်ဆိုကလေးကစင်ဝင်စားစရာကိုသာရိုက်ပြမှာမဟုတ်လားဂျူလီယာရောဘတ်နဲ့ရစ်ချတ်ဂီရီလို့အဲ့ဒီတုန်းကကျမနာမည်မသိသေးတဲ့မင်းသမီးနဲ့မင်းသားနန်းနဲ့ဇက်ဝင်ကန်ကြတော့မမညိုကကြော်ပြစ်ပါတယ်ထွက်ပြေးတဲ့သူတို့သမီးစီမင်းမြန်စူးစမ်းဖို့ရောက်လာခဲ့တဲ့တရင်သမားကိုယ်တိုင်စတုတ်ထမြောက်သူတို့သားဖြစ်လာကန်နီးမှာပဲနေကင်းတရေးအိယာကနိုးတဲ့ကိုရော်ချောရောက်လာတယ်ဘာကကြီးလဲမမလို့စီထမင်းဆိုင်မမညိုမေးတယ်ရုပ်ရှင်မှာမျောနေတဲ့မမညိုမဖြေတော့ထပ်မေးတယ်အဲ့ဒီမိမကဘာဖြစ်နေရလဲမမအေးချီအကွက်နဲ့ဂျင်းပေါင်းမိနဲ့ခေါင်းမာကြတော့သူတို့သမီးကောင်ဝင်အဖြူကခေါင်းဆောင်လားခေါင်းစွကြီးလားအဲ့ဒါကြီးနဲ့ဘာဖြစ်နေတာလဲ
မမညိုကသူ့မောင်ကိုမျက်စောင်းလှည့်ထိုးတော့တာပဲနေဟာလေအဆိုင်ကနေဘရောမှလာမကြည့်ဘူးပြီးရင်လမ်းတစ်ဝက်ကနေသူတို့ဘာဖြစ်ကုန်ကြတာလဲဘာဖြစ်နေတာလဲအာကြီးမေးချင်တယ်ငါရုပ်ရှင်ကြည့်ရင်ဒါမျိုးမပြောချင်တာမသိတာကြားလို့ရုပ်ရှင်ကြည့်တာအဲ့လိုပေပေါ်ဆူဆူကြည့်ရတယ်ဗျမမကမမဟာစကားတွေကငကိုကလေးကပြင်းစရာကြီးပါဆိုနေဒီလိုဆိုပို့ပြင်းပါပေါ့ပြင်းရင်မကြည့်နဲ့ပေါ့ဟာမမကတီဗီကိုအပိုင်စီးထားတာလीကျွန်တော်စကားကြည့်ချင်တာတော့စောင့်နေရတယ်မဟုတ်လားဟဲ့တိတ်ဆန်ကောင်းကန်ရောက်နေပြီမမညိုကသူ့လက်ဆွဲတော့မျက်စောင်းနဲ့ထက်អော်ပါတယ်ကျမကတော့သူတို့မောင်နှမစကန်နိုင်လူတိုင်းရဲနေရတာပဲရုပ်ရှင်မှာတော့သူတို့သမီးဝတ်စုံအဖြူလေးဝတ်ထားပြီးဖြစ်တဲ့မင်းသမီးဟာအပရိသက်အလဲရှောင်းလန်းကနေရှောင်းလာပါတယ်သူ့မျက်နှာကတော့ပြုံးလို့ထွက်မပြေးတော့ဘူးလို့ထင်ရတယ်ထွက်ပြေးတော့မယ်လို့လည်းထင်ရပါတယ်ကြည်နေပြေးအောင်မလားမသိဘူးမမညိုကအားမလို့အားမရနဲ့သူ့ဘာသာပြောနေတယ်အမကိုမမေးရဲလို့ထင်ပါရဲ့ဒီမိမကဘာပြေးနေလို့လဲလို့ကျမကိုသူလှဲ့မေးပါတယ်မင်္ဂလာပွဲကြမှာသူတို့သားတွေကိုထထပြီးပြီးသွားတာတဲ့ဟဲကြည်အောင်ကြည်အောင်ပြေးပြန်ပြီခေါင်းဝင်းဖြူတလွားလွားနဲ့သူတို့သမီးထွက်ပြေးနေတော့မမညိုနဲ့ကျမမှာပြန်မိတော့မလားဘလို့များဖြစ်တော့မလဲအသေးတရားရပေါ့သူတို့သမီးတက်လိုက်သွားတဲ့ truck ကနောက်ပြေးလိုက်ရင်မမီလို့ရက်ကြံရတဲ့သူတို့သားကိုလည်းတနာရတယ်ဒီမိမဘာလို့များထက်ပြီးထွက်ပြေးရတာလဲလို့လည်းတွေးလိုက်သေးတယ်ကျမဆိုရင်ရောအမှန်တော့ဒီလိုအဆင့်ထိတွေးဖို့နေနေတာကျမမှာယောက်ျားလေးတွေကိုကစားဖို့အတန်းဖို့ဆိုတာကလွယ်ပြီးမမြင်တတ်သေးပါဘူးမမညိုကတော့ငါသာဆိုရင်မချက်ရင်မင်္ဂလာကိုမဆောင်ဘူးဆောင်ရင်လည်းမပြေးတော့ဘူးလို့ခက်တီတီနဲ့ပြောတယ်ပြင်းရင်လည်းသူတို့သားကပြောပြီးလိုက်မဖမ်းမဲနေမှာပေါ့ဖြစ်เสียလားအမေအမေဆိုတာခုရှိတဲ့သဘောပေါ့ကျွန်တော်အမေနဲ့တိုင်ပါဗျမတိုင်စေချင်လာထားမန်းနီလေးလာထားလက်သီးပဲရမယ်မင်္ဂလာစာအကြောင်းပြောနေတယ်လို့ပဲအမေကိုတခွန်းလောက်ပြောလိုက်ရုံပဲကျွန်တော်အမေဘာသာအမေလာမေးလိုက်မယ်လာမေးလည်းပြောစရာဘာမှမရှိဘူးငါအပြုတ်ကြီးလုံးမှာဒါဖြင့်ကျွန်တော်ကဘသူ့ကိုရောက်ဖခေါ်ရမှာလဲလူဖြစ်လာရတာရောက်ဖလေးတယောက်တောင်မရှိဘူးဆိုတာလည်းသိမဟုတ်သေးဘူးမမညိုကတကယ်ပဲလက်သီးနဲ့ရွယ်ပါတယ်လက်သီးထိုးမယ်ဆိုရင်လက်ကတန်းနေရတယ်မမလက်ကတန်းလည်းမတန်းဘူးလို့သူ့မောင်နောက်တော့ရေပြန်တယ်ကျမကတော့သူတို့မောင်ကနောက်ပြောင်နေကြတာကိုပဲကြည့်ပြီးရင်နေမိတယ်တိတ်မကြခင်ကာလမှာဒီလိုရေတန်းတွေပျောက်ဆုံးသွားတော့မှမသိဘဲနဲ့ဆိုပါတော့အမကိုနောက်လို့ဝါမှကျမကိုသူတခွန်လှမ်းမိပါတယ်လေနင်းဆုံးရောသူ့နေရာမှာဘာလို့မှလဲထွက်ပြေးမှလားငါလားဒီလိုမေးလိုက်မယ်လို့မထင်လို့ကျမချက်ချင်းမဖြေနိုင်ဘူးမျက်လုံးထဲမှာကာဝင်မပြီးပြေးနေတဲ့သူတို့သမီးကိုမြင်ရောင်းလာတယ်။ခဏဆိုင်နေပြီးမှချိတ်လုံးကြီးကြီးနဲ့ပြေးလို့ဘယ်ကောင်းမှမလဲလို့ပြောလိုက်မိတယ်။တကယ်လက်တွေ့ဘဝမှာတော့မင်္ဂလာပွဲကျင်းပချိန်မှာမဟုတ်ဘူး။ကိုယ်ဘဝတည်းကကိုထွက်ပြေးဖို့ခက်ခဲတဲ့အဖြစ်တွေရှိနေတတ်တာပဲလို့ဆယ်ကျော်သက်အရွယ်မှာလည်းကျမရေးတီးတီးသိကွင်ရသွားတယ်။ပထမအဖြစ်ကတော့ကျမတို့အိမ်နေဘေးကမမဆူအိမ်အောင်ပြုတ်ကနေပါ။မမဆူဆိုတာငယ်တုန်းကလူစုပြီးစော်ကစားကြတဲ့အခါတိုင်းကျမတို့ရဲ့ကောင်းတကြီးဖြစ်တာများတယ်။ကျမတို့နဲ့မမဆုနောက်ဆုံးကစားလိုက်ရတာမမဆုအသက်18နှစ်အထိပဲထင်ပါတယ်မမဆုမင်္ဂလာဆောင်တော့မယ်တဲ့ကျမတို့ကစားဝိုင်းမှာတော့မမဆုရဲ့တရင်ဟာအင်မတန်ခက်ဆားလို့နေပါတယ်သူ့အမေနဲ့အဖွားကပေးစားတာတဲ့မမဆုကငိုဘဲငိုနေတာတဲ့လို့မူမူကပြောတယ်မမဆုမှာအဖေမရှိပါဘူးအဖေဘက်ကအဖွားရဲ့အမေရဲ့နဲ့အတူတူနေပါတယ်သူ့အမေကရက်ွက်စည်းထဲမှာမုံယောင်းနေအဖွားကတော့ပန်းလေးပါလေးနင်းနေပပစိုက်ပါတယ်မမဆုအမေကအတော်အေးဆေးတဲ့အမျိုးသမီးပါတမီးကိုဖြစ်ထွန်းစေချင်သူမို့မမဆုခုနှစ်တန်းကြားနဲ့ကြောက်ထွက်တုံးကငိုလိုက်တာတဲ့လီမယူဘူးလို့ပြောလိုက်ပေါ့မမဆုကလည်းဒါလေးများငိုနေရသလားငါတို့နဲ့ကစားရင်ပြန်ညင်းတယ်လို့ညင်းပေါ့မမဆုလည်းညင်းတာပဲလီလီလီရဲ့ရမှမရတဲ့ဟာခက်တာကသူ့မှာရီးစားတော်ရှိတာမှမဟုတ်ပဲဘလို့လုံမလဲလို့တကယ်နဲ့မမဆုနဲ့တွေ့ရတော့ကျမတို့ချန်နဲ့ချန်ကိုချားထားတဲ့ချန်စီယိုနားမှာပါဟိုဘက်ဒီဘက်စီယိုလေးကိုင်းမတက်ရက်ပြီးစကားပြောကြပါတယ်မမဆုရဲ့လူကြီးကမမဆုတဲ့အသက်10နှစ်လောက်ကြီးတဲ့လောလောဆယ်တော့လူကြီးဆောင်ရနဲ့လာမတောင်းသေးတာကလွင်လူကြီးချင်းစကားပြောလို့ပြီးကြပြီဆိုတာပါပဲငါတော့ထွက်ပြေးချင်တာပါပဲလေးလေးရဲ့ပြီးလေမမဆုကလည်းငါထွက်ပြေးရင်အမေတအားငုံမှာပေါ့မမဆုအမေကမှမမဆုကိုမတနာပဲအမေကအဖွားတို့ကောင်းစေချင်လို့လုပ်ပေးတာလက်ခံစေချင်တာပဲတဲ့အိမ်မှာယောက်ျားသားရှိတာအကူရတယ်တဲ့ယောက်ျားလေးမရှိလေမမဆုတို့နေလို့ရနေတာပဲဟာမမဆုရေထမ်းနိုင်တယ်မဟုတ်လားတောက်ရီသုံးရီအတွက်အိမ်မော်ကိုရေထမ်းတက်ရတဲ့မမဆုကကြောင်းပြီးခေါင်းငိတ်ပါတယ်အင်းလေရေလဲကိုဘာသာထမ်းနိုင်တာပဲမမဆုကတစ်ပင်လဲတက်တက်တာပဲခြံထဲမှာလဲမြေစွားပြီးအပင်ဆိုင်တက်တာပဲခြံစည်းရိုးကတော့လူငါးပြီးကားလို့ရတယ်မဟုတ်လားအင်းလေအဲ့ဒါဘာဖြစ်လို့လဲလီလီရဲ့ဩမသိဘူးလေယောက်ျားရှိဖို့လိုတဲ့ဆိုလို့လေအိမ်မှာတော့
အဖေအမေကိုလုပ်ပေးတာအဲ့ဒါမျိုးတွေပဲဟာအခုမမဆုလို့ကို့ဘာသာအကုန်လုံးနိုင်တာပဲဘာလို့လို့လဲငိုကလေးကမှယောက်ျားမြူကျင်သေးဘူးဆိုတဲ့မမဆုကကျမကိုဟုတ်နုံနုံမျက်လုံးဝိုင်းလေးနဲ့ကြည့်နေပါတယ်နောက်တော့ပြုံးပြီးဟုတ်ပြီလို့ပြောပါတယ်နောက်တနေ့တညက်နေတော့ကျမအမေဆုတာခံရတယ်သူများကိစ္စသူများအိမ်ကိစ္စဝင်ပါရမလားလို့ပါဘာလို့ဆိုကျမပြောတဲ့စကားတွေပြန်သုံးပြီးမမဆုကသူ့အဖွားနဲ့အမေကိုအရေးဆိုလို့ပါတဲ့မမဆုအဖွားကအမေကိုလာပြန်တိုင်တဲ့လေကျမမှာကိုကစေတနာနဲ့ပြောလိုက်တာကိုလူကြီးတွေမသိတတ်ဘူးဆိုပြီးစိတ်မကောင်းဖြစ်ရသေးတယ်သူတို့ပေးစားလိုက်မမဆုကယူရမှာလားလို့မမဆုကသမီးတို့နဲ့ကစားရတာပိုပျော်တဲ့ဟာတနာပါတယ်တစ်သက်လုံးကစားနေရမလားသမီးရဲ့တစ်ချိန်ချိန်အိမ်တော်ချပေးရမယ်အတူတူတစ်တော်တဲ့သူတွေတုံစီစဉ်ပေးကြတာနေမှာပေါ့ပြီးတော့သူများမိသားစုကြဝင်းမပါရဘူးလူတိုင်းဟာကို့ဘဝနဲ့ကို့အရေးကြီးပဲမေပြောတာနားလည်လားကျမနားမလဲပါဘူးအမေကိုကြောက်လို့ဆိုပြီးနားမလဲပါမလဲခေါင်းလည်းမညိမ့်ဘူးအမေကိုတခູ່ပဲပြန်မေးပါတယ်မမဆုကအဲ့ဒီလူကြီးကိုယူပြီးရင်မကြိုက်တဲ့အခါကျတော့ပြန်ပေးလို့ရသလားအမေမျက်နှာနည်းနည်းတော့ပြုံးစိစိဖြစ်သွားပါတယ်ပြန်ပေးလို့လုံးဝမရတာတော့မဟုတ်ဘူးပေါ့သမီးရယ်ပြန်မပေးပဲဆက်ပြီးယူထားနိုင်အောင်လူတိုင်းမျိုးပါကြိုးစားကြတာပါပဲဘာလို့ဆိုပေါက်ဆလေးတွေပါပါလာတော့တာကိုနောက်နှစ်နှစ်ကျော်ကြာတဲ့အခါမေမေပြောတဲ့အတိုင်းပဲမမဆုမှာပေါက်ဆလေးတစ်ယောက်ရှိနေပြီကလေးထင်ရင်ထမင်းဟင်းချက်ရင်တခါတော့ငိုယူခဲ့တာသူမဟုတ်တယ်လို့ပြောနေပြန်ပါတယ်ရေရတာကတော့မမဆုရယောက်ျားရပြီလေအိမ်မော်ကိုရေထမ်းတက်ရတာပါပဲသူယောက်ျားကရုံးဝင်တန်းမှုတနေ့ကုန်အိမ်မာနေတဲ့သူမျိုးမဟုတ်ဘူးကိုအိမ်မာရှိလဲအလုတ်ကျန်းတော့မလုတ်ဘူးကိုတခါတော့ပန်းဆိုင်ဖို့မမဆုမြေဆွနေတော့ခြံစည်းရိုးနားကိုကျမကတ်သွားသေးတယ်မမဆုကိုနောက်ချင်စိတ်ပေါ်လာလို့ပါမမဆုလို့ခေါ်တော့ဟေးလို့ထူရင်ကျမကိုလှမ်းကြည့်ပါတယ်မမဆုအခုကောထွက်ပြေးချင်သေးလားယင်မမဆုကပေါက်တူးကိုလွှတ်ချပြီးရဲပါတယ်လီလီရဲ့ပြေးဖို့နေနေတတ်တာဟောဟောမမဆုကပြောလက်ဆစကားတော့မဆုံးလိုက်ရဘူးသူသမီးပေါက်ဆာကအမေရှိတဲ့နေရာကိုရိုင်းထိုးထိုးရှောက်လာသမီးအောင်နှောင်းကိုဆွဲလွဲပြီးဖက်တက်ဖို့ကြိုးစားနေတာမို့လीထွက်ပြေးဖို့ခက်ခဲတဲ့ဒုတိယပုံပမာကတော့သူ့မိသားစုအတွင်ဖြစ်သုံးပြက်တုံးကျမဘေးကထိုင်ကြည့်ခဲ့ရတာပါအတန်းထဲမှာဘယ်သူတွေဘာလေးဖြစ်လိုက်ဖြစ်လိုက်နောက်ဆုံးမှတီးခွင့်ရတတ်တဲ့ကျမဟာသူ့အိမ်ကိုဒီလောက်ဝင်ထွက်နေပါလျက်နဲ့ပြဿနာတကူတအုံနှွင်းနှွင်းရှိနေတာမသိခဲ့ဘူးအထူးသဖြင့်ဥဥကြောင့်နဲ့အန်တီမြိုင်ကြားကဖွဲမိတပုံအကြောင်းအတော်နောက်ကြားမှရိပ်မိခဲ့ပါတယ်အဲ့ဒီဖွဲမိစလေးတွေအကြောင်းကိုကျမကိုဥဆုံးပြောပြတာကတော့သူကိုယ်တိုင်ပါပဲအဲ့ဒီနေ့ကသူတို့အိမ်ကိုကျမရောက်သွားတော့အဲကမ်းမှာဘယ်သူမှရှိမနေဘူးအန်တီမြိုင်ဖို့သက်မမညိုလို့ကျမအရင်နှီးဆုံးလူ၃ယောက်နာမည်ဩခေါ်တော့ပထမဆုံးခန်းစည်းစလေးလက်ပြီးအိတ်ခန်းထဲကခေါင်းပြူလာတာမမညိုရဲ့မမညိုမျက်နှာမကောင်းဘူးလို့တွေ့တွေ့ချင်းကျမသတိပြုတ်မိသွားတယ်။မမခေါင်းကိုက်လို့အိတ်နေတာလေးလေး။ဖိုးတက်ရောခြံထဲပဲဖြစ်ဖို့များတယ်။လှဲထွက်တော့မဲ့မမညိုကိုအန်တီမြန်ရောလို့မေးလိုက်မိတယ်။မမညိုကသူ့မိမတွေအိတ်ခန့်ပဲမင်းငော့ပြတယ်။မခေါ်နဲ့နေပစ်စေလို့အတန်တူးတူးနဲ့ပြောပြီးခန်းစည်းစလေးလွှတ်ချသွားတယ်။ဒီတော့မှပဲစောစောတုန်းကသတိမပြုတ်မိခဲ့တဲ့တူတူးချိတ်ချိတ်နဲ့တခုခုကိုရှင်းလင်းနေကြတဲ့အတန်တွေကြားတော့တာပဲ။ဒီအတန်တွေဟာအန်တီမိုင်တို့အိတ်ခန်းကလာတယ်။အိမ်မှာလည်းအဖေနဲ့အမေကအခက်မသင့်တာရှင်။ကျမကွယ်ရာမှာငင်းကြပြကြတာမျိုးရှိတော့အခုလိုကြားရတာတိတ်လည်းထူးမနေပါဘူး။ခြေဖောပြီးခြံထဲဆင်းခဲ့တော့တာပဲ။နင်းနေတော့ထူးသားပဲလို့စပြီးတွေးတာကတော့သူ့ကိုမြင်လိုက်ရတဲ့အချိန်ပဲ။သူ့မျက်နှာဟာခေါင်းကိုက်လို့အိတ်နေတယ်ဆိုတော့မမညိုရဲ့မျက်နှာပြင်နဲ့တိတ်တူတယ်။သူ့လက်ထဲမှာစာအုပ်တော့ကင်ထားတာတွေ့တယ်။ညတန်းတင်ရဲ့လေလွင့်သူ။ဖက်လက်ဆာစာမျက်နှာကိုလက်ချောင်းနဲ့ညပိပီငင်းနေတယ်။ကျမကိုတွေ့တော့လေအရင်လိုအယူမဘာလာလို့အဆရှိသဖြင့်နှုတ်မဆက်ဘူးအတန်တိတ်။ငါစောက်ထွက်ငါရင်ဝင်လာတာလို့ကုပြစ်မှာဝင်တိုင်းရင်ကျမပြောလိုက်တယ်။ကြားခဲ့လား။ဘာလဲဟာအရင်မရှိအဖျားမရှိ။အိမ်မာလီအဖေနဲ့အမေရန်ဖြစ်နေတာကြားခဲ့လား။ကြားခဲ့တယ်လီလူကြီးတွေပဲဒီလိုငင်းနေကြပဲဟာ။နင်းတကယ်ဘာမှမသိဘူးလား။ဒေါ်လေးချုပ်ဘာမှမပြောဘူးလား။ကျမခေါင်းခါတော့သူ့မျက်မှောင်ကျုပ်လိုက်ပါတယ်။ဟုတ်သားပဲဒေါ်လေးချိုကဒါမျိုးဟာတွေနင့်ကိုဘယ်ပြောမလဲနင်ဘာမှသိမှလည်းမဟုတ်ဘူးဘာလဲရင်ဘာဖြစ်လို့လဲသူပြောနေတဲ့ပဟေဒီကိုကျမစိတ်ဝင်စားသွားပါတယ်မသိမှတော့ဘာလို့ပြောတော့မလဲထီပေါက်တာလို့ကောင်းတဲ့ကိစ္စမှမဟုတ်တာဟဲ့ပြောပြပါဆိုနေသူမျက်မှောင်အကျုပ်ကပြေးမသွားဘူးကျမကိုလည်းမကြည့်ပဲအိမ်ဘက်ကိုလှမ်းမြော်နေတယ်မသိရင်ပိတ်ထားတဲ့အိတ်ခန်းပြတင်းပေါက်တွေရဲ့နောက်ကအဖေနဲ့အမေကိုလှမ်းမြင်နေတယ်လို့လीအဖေမှနောက်ဇလံတစ်ခုရှိနေတယ်တဲ့ဇလန်းဆိုမှတော့ကျမမျက်လုံးထဲမှာကတ်တုန်းဇလန်းဝိတုဇလန်းပဲမြင်လာပါတယ်။ဥဥကျော်ဇလန်းရင်းနေတာကျမပဲမသိရပါလားပေါ့။ဆိုင်သွားသွားပြီးစာအုပ်ငှားဖက်နေရတဲ့ကျမမှာချက်ချင်းပဲအတက်တရောဖြစ်သွားရတယ်။ဘာဇလန်းတို့န
Ni pi ni ngoyo pi pa la, pi pa e ngā u le ngā oon ti la. Li, tu mena ma sipia le pia e yei dui pi doare. Ni ndike pa ma mati wu no ngā tō ma. Salan su ra ha chuk. Nau mima si ni ra u pio ra. Hien lu, tu tu li yu bi cha ma nye cha toa ba le. Tikero ammi ti ni ra cha lao pa bi ha. Ngā ru be ma ti cha la. Aku ta lo ma ammi ru sa bi sa ka mnya ra ri ba ri pia la ro ma. Tu ka sa ka ma sa pe ya lai de. Tu mi ba ri e kan si le pa go chi ni bian ni. အင်းနေကအတန်တွေကိုကျမတို့ရှိတဲ့နေရာကနေမကြားရပါဘူးအခုချိန်ဆိုအန်တီမြိုင်ငုံနေမလားဦးဦးကျော်ကရောအန်တီမြိုင်ကိုဘယ်လိုများဖြစ်ရှင်းဖို့ကြိုးစားနေမလဲကျမတို့မသိနိုင်ပါဘူးအရင်အရင်တုန်းကပိတ်ရက်တွေကျမအလယ်လိုင်းဒီလိုအချိန်ဆိုအန်တီမြိုင်ကမုန်းတခုမဟုတ်တခုလုံနေမယ်ဦးဦးကျော်ကအဲရမ်းမှာတီဗီကြည့်နေမယ်ဦးဦးကျော်နဲ့အတူမမညိုလည်းရှိရင်ရှိမယ်သူကတော့အိတ်ခမ်းထဲမှာစာအုပ်ဖတ
ော့တာပဲအစားအသောက်ရဲ့အရာသာတဲ့ရေတံတွေကပိုချုံမြင်ခဲ့ပါတယ်အခုတော့အဲ့ဒီအချိန်တွေကိုကျမတို့ထပ်မကြုံနိုင်တော့ဘူးလားနောက်ဇလန်းစားတဲ့အခါငကူမူလဇလန်းကရက်သွားရတော့မှာနင်းစိတ်ညစ်နေမှာပေါ့စိတ်မကျင့်တော့ငါပျော်နေရမှာလားဘူးတော်ပေမဲ့သူ့ကိုကျမခါတိုင်းလို့စိတ်ဆိုးမသွားပါဘူးအဲ့ဒီအစားအလိုလိုဝမ်းနေလာတယ်သူ့နေရာကိုကျမသာရောက်နေဘလို့များလုံးမိပါပါလဲကျမတိတိကျင်ငိုလိုက်မယ်ထင်တယ်အမေငွေလိုက်ငုံမှာပဲအဖေကိုသူများအိမ်ပေးလိုက်ရတော့မယ်လို့တွေးတဲ့အခါကျမငုံမှာပဲမျက်ရည်တွေကုံသွားရင်တော့အဖေကိုကျမမုံများသွားမလားတိတိကျင်နေကဘာလို့တလဲလို့သူ့ကိုကျမမေးတော့သူဟာလောလောလတ်လတ်ကြုံနေရတယ်လို့မျက်နှာပြတ်သွားပါလေငါအဖေကိုအော်ပြစ်တယ်အမေငိုနေတာမြင်တော့ငါမနေနိုင်ဘူးဟာတခါမှမအော်ဘူးပဲအော်ဖြစ်တာပဲအမေကလေငိုတဲ့နေရာကနေတော့အဖေကိုမအော်ရဘူးသားရဲ့တဲ့သူ့အတန်တိမ်ဝင်သွားသလိုကျမလည်းငိုချင်သွားပါတယ်အန်တီမြိုင်မျက်နှာကိုပြင်းမြင်မိလို့ပါပဲအန်တီမြိုင်ဟာကျမတို့ပတ်ဝန်းကျင်မှာမင်းနေကြအိမ်တော်ရှင်မများစွာတဲ့ကတက်ရောက်ပါပဲအချိန်တန်အရွယ်ရောက်တဲ့အခါကိုယ်တိုင်လည်းနှစ်လို့မိဘများကလည်းသဘောကျသူကိုလက်ဆက်တယ်အဲ့ဒီလူရဲ့ဘဝဟာသူ့ဘဝဖြစ်လာတယ်နောက်တော့သားသမီးတွေရဲ့ဘဝဟာသူ့ဘဝဖြစ်လာတယ်။တနေ့တနေ့ဒီမိသားစုကောင်းကောင်းမွန်မွန်စားရတောက်ရဖို့သူစိတ်ကူးမယ်။တန်တန်ပြန့်ပြန့်ဝတ်စားနေထိုင်ကြရဖို့သူအာရုံစိုက်မယ်။မိသားစုရဲ့တန်ဟာသူ့ရဲ့တန်။မိသားစုရဲ့နာကျင်မှုဟာသူ့နာကျင်မှု။မိသားစုရဲ့အနာဂတ်ဟာသူ့အနာဂတ်ဖြစ်လိမ့်မယ်။အဲ့ဒီလိုအချိန်မျိုးမှာအခက်အခဲတွေကထွက်ပြေးလွတ်မြောက်ဖို့တဲ့ချစ်တဲ့မိသားစုကိုဘလို့တိုင်းမျိုးနဲ့ကာကွယ်ရမလဲဆိုတာပဲတွေးနေမှာပေါ့။အဲ့ဒီမြိုင်ကိုမြင်ရတာအမိကိုမြင်ရတယ်လို့ပဲ။ကျမအဖွားကိုမြင်ရတယ်လို့ပဲကျမကြီးတော်တွေအတော်တွေကိုမြင်ရတယ်လို့ပဲကျမပတ်ဝန်းကျင်ကအမျိုးသမီးတွေကိုမြင်နေရတယ်လို့ပဲနောက်တနေ့မှကျမကိုကျမအမှန်တည်းပြန်မြင်ရမယ်အရေးတစ်ခုလည်းဖြစ်ရင်ဖြစ်လာမှာပေါ့ဒါတွေကိုကြီးပင်းလာတော့မှပြန်တွေးတတ်ပြီမဲ့တကယ်ကြုံနေရတော့ကတော့ပြောမပြတတ်အောင်ဝမ်းနေတာသာကျမသိခဲ့တယ်ကစားနေကြအယုတ်ကလေးတစားစီပုံပြတ်သွားတဲ့အချိန်မှာပြန်ဆက်လို့များရအောင်မလားဆိုပြီးအစိတ်ပိုင်းတစ်ခုချင်းလိုက်ောက်နေမိသလိုညှော်လင့်ချက်နဲ့ရဲတချို့ကိုကျမဖြတ်တန်းခဲ့ရတယ်။နောက်ဆုံးတော့လေညှော်လင့်ချက်အားလုံးဆုံးရှုံးတာပဲ။အားလုံးထဲမှာမှသူ့ပုံရိပ်ကိုပြန်အစဖော်လို့မရတော့လောက်အောင်ဆုံးရှုံးလိုက်ရတာဟာကျမအတွက်တော့ဒီနေ့ဒီအချိန်ထိတင်ကျင့်ရသောနာကျင်မှုပါပဲ။ကျမဘဝမှာအခုချိန်ထိမှတ်မှတ်ရရအရှိဆုံးအနာနှစ်ခုပဲပြောပြပါ့ဆိုရင်တစ်ခုဟာအဖေကိုလက်လွတ်ဆုံးရှုံးခဲ့ရခြင်းဖြစ်ပြီးနောက်တစ်ခုကတော့သူ့ကိုနှုတ်ဆက်ခွဲခွာရခြင်းမှာအဖေဆုံးမသွားတာကျမဆယ်တန်းဖြီးပြီးတဲ့နေ့နွေရာသီမှာပေါ့အဖေမှာသွေးတိုးယောဂါရှင်မှန်းသိပြီးမဲ့အဲ့ဒီယောဂါအဖေကိုကျမတို့နဲ့ခွဲပြစ်လိုက်မယ်လို့တော့ရောင်လို့မှမတွေးခဲ့ဘူးလူဟာသေမျိုးလို့အဲ့ဒီအသက်အရွယ်မှာကျမသိနေပြီကျမချစ်တဲ့သူတွေမှမသေးစေချင်တာပါအဖေကိုကျမတို့နဲ့အချင်းအကြားကြီးနေစေချင်တာပါဒါပေမဲ့လည်းအဖေဟာသူ့ချစ်တဲ့မိသားစုကိုရောသူ့စိုက်ပျိုးထားတဲ့ပန်းပင်တစ်ပင်တွေကိုရောသူကိုယ်တိုင်ဝင်ပါပြီးစောက်ခဲ့တယ်ဆိုတဲ့တစ်သားအိမ်လေးကိုရောထားရခဲ့ပါတယ်အသေးခွဲတဲ့နွေရာသီကပိုးပူပါတယ်အမေကွယ်ရာမှာကျမခဏခဏခိုးလို့ငိုပါတယ်အမေလည်းကျမကွယ်ရာမှာငိုနေမှာပဲလို့ကျမသိတယ်အဲ့ဒီတော့ကအင်္ဂလိပ်ထဲမှာတဲ့ခြံထဲမှာနေမိတဲ့အချိန်ကကျမအတွက်ပိုများခဲ့တယ်အိမ်ပေါ်မှာဆိုအဖေအရေးကရှောင်မလွတ်ပါဘူးခြံထဲလည်းမလွတ်ပါဘူးဒါပေမဲ့လည်းကြဲပြောတဲ့ပတ်ဝန်းကျင်ဟာကျမခန္ဓာကိုယ်တသေးလေးကိုချောက်ပေးထားသလိုမျိုးနည်းနည်းတော့နေလို့ရပါတယ်။တရက်တော့နေလေခင်ကျမစာဖက်နေတဲ့တစ်ပင်ရိပ်စီခြေတန်းတစုံတိုးကပ်လာတယ်။တရက်ချောက်တွေပေါ်စီးချက်ကြကြမဟုတ်ပဲနင်းကျင်သလိုနင်းချလာတဲ့ခြေတန်းကိုကြားကလေးကဘယ်သူခြေတန်းလဲဆိုတာကျမသိသွားတယ်။သူကျမကိုဟဲ့လို့ချောက်တဲ့အချိန်နဲ့ဖိုးတန်းလို့ကျမခေါ်လိုက်တဲ့အချိန်ကတပြိုင်တည်းပဲ။တရက်မှငါမှန်းသိတယ်ပေါ့။
Oh, mesti siapa? Nisung aku cerita aku salut ya. Tuga temi semua wintai mana? Cuma kalau emo aku yu cahala, cengkong way apa uli ni wa? Ngada cende pun kau ngau di dek ni bilu ni ulah biar piara. Cuma ye mi de, ye mau kau entuale cizu tenua wa. Tu cuma ro ing lare sura sama mahu be, tapi mele. Tu ngaji ngaro acang biasa tu ku mau tu ku pira tawa be. Acang biasa tu dia mah, hau tari lepa, ye ya tari lepa. Dolly cuci obi dia kopi tau cinglo. Ema ngagau cerita ngamnya longju liru cie tanah larane. Enga ye, tau makan lo ye lap yang tau dah suram yuri po. Aku lada cinte di dia dah enti lap yo piaya adre. Tu ancam ye lai dago, wes cinta tu abang po mare. Oh, ngau hani deh no. Pada cinle nanti enti piaya wala piaro ma. Pada cinong piao. Saule ulenyo kami cuma pay lai deh. Dikelumnya. Tu biar ada time, tu cina macaman, tu kita ada macam ada kewe nada macam tu amari. Ni lawan ni lah tu orang aku time ni mianai punya tu bayi, tu kita tu lah. Amem, hau bau no, ngaga wih tu orang kat tiap arah ni pun nada macam na. Eri tu cem di bau, di dalam ni macam cem mau, malu lo. Ngaga jadi tu cem mupo, tu pada di dalam ni sini lah, pun makan mula. Cuma nak kau siang lagi bayi. Ni harga le, jadi pun orang di ni ya ame ha. Ngasu kita di dia, ngasai dia cintu je di TV Sony mawe. Lutian ni dia udah borang je, amya tu ni mula ha. Ini, taro mandawe. Ini ngaga mula tu dah galu lu, cina bawa mama tuwe. Ngaga cora ni, ralem tu mohola. Ngasu kah kau pion ni deh ha, suplok. Ye mo ohin laya bi me, tu pion ramai ni tla, ramai ni dawe. Tengah je, ini kah kau mu, cuma rujuk tu yoyi ha, tu mene. Tapi macam mana orang mienya mengliru cawian lo tu gua we kunci yaran le panen le. Atu tu pih mumu ini dua ni le lo ti cara lo. Semua zara tu le sihir le suruh macam mana? An oh si mau caya le. Mumu ini semua we. Lengan le larung aku punya gua pih ni le aje. Lele ka pasal la yaran terus kata ku maya doa le. Hei puter, ni harga le ngah wujud mah thay ni raja lo land jatuh kora barang pih. Ngah ku madriya lo. Ni mumu itu hotel loga tu engah ti dua lut asur esu. Apa yang awam bermutu ada usu? Suma boh atas sengah sesiapa Iza taraku. Hei, eli Iza ni li, eli kopi ni lu suri. Amma ngomu mami lu mami ya we, juma ye. Luji le biar jalan, mami la we ha. Baru biar la le. Cuma dekewe bapa mati ke bapa. Oh, di iwan Iza tayam la boh. Biro kau lihat, apa yang nama mama yubi, emoga senlu limya kue ta jalan ade. Tu dah tu caya ni mah beri, tapi yang hau caya malah. Hei, lu cuma tu yulai pare, sejak malah neng neng pilu nyengja tua pare. Di kira tu ha, api emoga sen tua lagi dega. Iri dengu, yuane malah orang kengi ya pare. Ayat eh suraga le, tengga api awi nang, kongyong tembi sisi rom lu. Ayah yang wen bajane turu miaro, turu mita su cang surale. Tren pale nasun te sang tu ne diwa, mita su balu mian seni ni cadle. Apa yang tahu pun muka yo si ni deh la, tapi ni kan selain sampai we awam la, tangga yo sedih dua ram la, sahaja pun, wain sesu cara lu cuma lu caya le, eli rong a tuha jauh dua landri bo ma, si pion le pion mesti awi asau, negu ka bahang memeti, jauh so ni jauh deh la, tu gu mulai dana ku senget, atau ni dua ingu, sain tu ma ni ya kadora mimbure, ni na hampir mai joi awak, dekai atau ni gu cuma caga buat. Aku leh cuma nyengja doa lu tuwa ye le. Tu ye ni bungo ye mau cinta tapi lu cuma tidak mian belu maya piamu. Ningal eh saya makan apa bane? Tuh piu ramai ni dah beha. Lurui gal eh paman leh mati lu tu kuku su piu bosu boji me. Aku piu ni jalan, khusus ke bungo piu mianji. Iba makan tadi makan piu menyeu lah. Mau buha, iba yang lu songlongkan lah. Hei, ngah kau piu ni deh ha, mana usah ne? Di mana ne sah caya ran ne deh sedu doa deh ha. Tu bapa macam dia ambil pion ni le, biro cuma le dega sahuk lain juga. Betul lebari pelu. Ame, ngapai dah jawab. Apa ya? Yuti cuma sekarang macam naik macam tu aje. Apa itu jangan kuku biro mesu di lupa dorabe, lalu tengen cuma amian yang seni. Uang pakai lo betul le sape dah lo pion lo mahal lah. Cuma an awal tu aje. Mian iwe yang ane ngaji miro tu mian nak ada kama amian ke betul lo be. Tu ni jah macam jauh alwar kuku kaca tu aje. Nunu nyanyi mana? Tu cuma ucing menew. Nyai zari lencah malam tiada degu maji cuma doi ni. Tu le cuma lu bersih tegak tengok jalan itu lah.
ลุงเลี้ยบีต่อหนึ่งกาลามยาปีเกิดตัวเซเลนเจนสุราลุงมิวสวยช่องไลน์สาจังยี่ติ่งเมียเมียซาซาเราไม่รู้ว่าจะมารู้เรื่องจีบิงเกจาร์เลยน่าดอเลยยี่จียามยันนุยาคุยกว่าเกจาร์เลยบ่จะชูการ์ลุงมิวมาเจียงยี่ปีจะชูการ์ลจะชูจารอเลยเล่หมูลีรีลีเน่ลีเอเน่ลุงปาดลุยเยาวีกูทัดตัวจาร์เลยบ่ จะมาเช็คเห็นเลยโมลีรีเดมาตัวสองสองตัวสองขวาตัวไปจะชูเลโมลีรีเอ็มดูดเลยจีทั้งบุบีมวยมีกูขวายาละลาสุรเลมฮอกเขียวตัวหาแต่ยังห้องดูสิการีนานาจะเนี่ยทวีเกเรตุมิวปอมิวกลิมาตัวน่าสนใจเกเรนี่ยดูดเลยก็แต่เนี่ยนี่มายกว่าเทก้าสาวอ่างอาศัยนี่เลยจะมาเยาว์นี่เกเรไม่มีดีเลยวิธีเชื่อใจทั้งหลายแต่หน้ามาสาวเอาเข็มกางเพย์ยังจะมาชี้นี่เกเร ยันนี้สูบไม่สอนในดีได้จะมาลงเงินลงเอาสาวงาตัวมันยาดอดได้ยังเจ้าสามีอะไรเอ๊ะฉันจะชี้นี่แกแล้ววะลิลี่สูเรคคอร์ดันจารอมาจะมาเอไอวะสาวลงหนุ่ยได้กันพี่องค์เนี่ยคงทวายอะไรมอจิไลต์ดอกมอมอีมอมอีก็ดีสาวใส่มาด้วยอะไรจะมามาแอนเอาได้ไหมจะคู่กูเปลี่ยนจะลุชี้นี่เดี๋ยวมีลงหนุ่ยรอเอริกน่ามาแอนอาเต็นตัวเลยนี่กำลังลุเปลี่ยนมีจะมาเปลี่ยนอะไรเด้ นี่ผมใส่เนี่ยมาดูลงเอาเวลาละเอ็นลูกจะมาสกัดเท่าไรเด้ที่ข้าพี่เนี่ยเอ็นแดนเปลี่ยนมาละเอ็นปอพาลูเลยอีลีบาลีตายเอาลูเลยจะมาเนเน่รอเอาตัวไปแม่ตัวดูไรไปเลยสาวตัวเย็บีสาวเสียแม่เด้มโมยิ่งก็สาวมังเอาแต่มีมาทาร์จูสาวละเอ็นฉันท้าพี่น้องลูกใส่เสียแอนตี้ก็มาเนี่ยเอพี่มาเราเนี่ยว่าตัวไปพี่เนี่ยวิแล้วมามาสบายหนุ่ยสังเกตพี่ตาพี่ลาชีนี่ลูกจะมารู้ดาวเช้า ดีเจเชนไม่เช่าไหนมูโฮเช่าดีเช่าลูกปีอาดีเลยมโมยี่ยี่เอ๊ะอีใส่นี่ก็จะมาเลยแต่ขาดเลยไทยนี่จะใส่มาเว้ยที่ใส่ก็ดีเจงจริงอ่ะจะมาใจมูเจงจริงแม่มาเลยมโมยี่ก็เลยเจงจริงเนี่ยเจงจริงก็จะยอมลาเกี่ยมาเว้ยมโมยี่ก็สกังสาเลยไปทำอะไรยอมใจเยียบาเว้ยเสร็จแล้วเอาใจเลยตั้งยังจริงหนุ่ยเลยมามิวก็จะกระตุ้มมาเว้ยเสร็จเด็ดตัวก็จะมันลีมาเสร็จเด็ดตัวก็จะมูมาด้วยละจ่าเลยดูเลยเจ้าโฮโฮดีดีปอ ดีแต่เนี่ยพี่จังปีรอมาล้วนเสียจีลูกจังปีรอมาล้วนเสียจีลูกมโมยิ่งก็เปลี่ยวมาดีเลยมิวเป็นเด็กตัวมามาเปลี่ยวเลยจะมาการเราเจ้าเนี่ยแม่ปีเลยเก้าเลยลูกแต่พอทาร์ว่าเปลี่ยนแล้วสกัดเท่ายังไงเนี่ยมโมยิ่งจะเก็บเปลี่ยวเจนี่ละไอ้เราเรื่องมาฮอบูลูกจะมาด้วยนี่เลยที่เกเรจะมาด้วยกันยานงพี่แม่เกเรแต่สอบารีเราเนี่ยลูกสกัดเสียเสียเราโมยิ่งก็มีละเลยตัวเองมาเว้ยไอ้ไรซาไรซาเป็นไรก็ได้ที่ไรปอ จังเปียมาพูดมาเช่นดิลูนี่มาเว้ยจะขาดเลยรอเลยสกาลูดอมลูกพี่มาจะมาอย่างไรเดตุกามาลีรีเนี่ยเช่นมาบอกลูกเสพยามีรอมาลูกฮะมโมยี่กูอ่านาลูกว่าเว้ยไปทำไมเนี่ยไม่ได้แข่งกันเลยก็จะเสียใจเลยเว้ยสู้ๆมโมยี่น้องมาเมงลีรีมูอุจะมูดุลูไอชูชูปอลาเลยเว้ยท่าดาที่ลูกสกามีรอแล้วลูกเสพมาพี่เขาเต็มมือมาหัวละอ่ะทุกทีเช่นอุจังใจยาใจไหนไม่ลงลิลล่าตัวเด็ดเมงลีเอเชียมาสู้ยังลี งั้นเราเองกูเป็นงาเมียวลานิสตาบอเฮลูแต่ขาดเลยรอเลยเนี่ยเชื่อเสียมีอย่างจะมาเปลี่ยวอะไรอย่างไรตอนนี้ชูเราตัวเราเช็ดตาไม่งั้นเลยตัวกูเช็ดไปเลยขาดเลยจะวันเช้ามาไปดมยาวันจันทร์ลาจัดลาลูรังเอ็ดดี้แม่งอ่ะเปลี่ยวได้ดีแล้วจ้ะเดี๋ยวจีเน่ก็อุ้งที่เป็นลิลี่กูจะมาสอนเนี่ยเสียสาอะไรเด้เอ็ดดี้แม่งสู้ลูกคุณงานนี่เขาตีลงเปลี่ยวชนะตัวช่างหมอบุตีลาลิลี่ตัวเองก็ลูจีรู้เจ้าพารองเปลี่ยวอุลี่เจ
Tu ga ro tiya cha lao in la da bi me nagu gre ga a phi a chang sa ga ma sat tat tu mo. Di tin ning o chama ma ti da mya la. Nin ba tu byo da le. Nga u le ga u le chaw ne ta nge chin li ti de ma ho la. Nga u le byo pya la. U le chaw ga chama yi le tai ma kaung mu de. Ho me ma ne le sin ma pi u de. In go ba pyan la ni chin lo de. Pyan chin nai pyan lo ma mya de ha. A di man ga ba lak khan ba ma le. Pyo lo ro mya bu no. Nga u le ga ro u le chaw pyo khai lo twa pyo pi pi pi. And the man got Sinsa Nere, eh? Sinsa Nere, Sinsa Sella. Came on there, a yeji. Uza be decorated, and the man go meowji, be jama amlo amia chetuawai. Eva so, Sinsa Nere jalungago, sing it warabe. Tokawe, put that the bibi lamati. Ninamti de woosuin, that's all mti de lobebo. The lugar of penny lame, to din in the mabo. Dale hota, lusso in jamakana yin doare. Tu tin nin ti ma bo so le sagalon ye atei nat ko le twei ni mi de momon yi pyo lai da pyo yu pyo sin la naw the atei be de khu khu saung tha de la nga ro tat so mi ti de bu lo tin de li li ye nin nin ne pa pa mi chi ba o
ไม่ปีรอตีชาเลยส่วนตู้คู่กระเดียกนี่รู้จูบีพี่ไม่อยากท้าจ้าบุปผาจะมาโมโมยี่กูไม่ยี่เว้ยเว้ยใส่จีนี่มีเลยจะมาอาจีเจ้าละไม่ใช่ไม่ใช่เว้ยบีปูเป็นนิชาเลยตู้กูตู้เว้ยเปลี่ยนด้วยมีลูกละไม่ติวโมโมยี่เนี่ยน่ะเนเน่เปียตัวเลยได้ไหมเช่นเช่นไม่เปลี่ยนเทมีสก้าสบายนินตีลาลิลิแต่สาวเปียวบุเร่ตู้เอพีเอ็มว่าเปลี่ยนจะไหลตู้เอ็มว่าก็เส้นเบ้เร่ฮะจะมาใส่เทมาแต่งเจจีมีตัวตัวเว้ย ดีสก้าวจะมาเลี้ยจ้าบูรับบ่เช่นเช่นไงมาเสสมีราเวชีราจ้าบูรับบ่มุมุยบาลูดีสก้าวเรื่องสาบิวพยาดเลยสุราจ้ามาคุ้มมาเวียมีรอเลยอีน้องงาหูเลี้ยบูเร่งาพี่ร่าอาราบ่ลิลี่ตู้บาดาอุลีจ่ออิมอบจันตลาลาเยี่ยมจีบาวูทำไมแต่สาวคุณเนี่ยเอ็มว่าเสียงเป็นมันเนี่ยบีพัดว่าลงมาเลยจังเลยมาบีเดือดเลยตัวจ้ามาหูจารีพี่ตัวมาสู้รู้มุมุยยี่นี่เนี่ยมาหูจารีสุราหาตุลุรีพี่เสบีน่าวไป ยิ่งมองลูกเป้าเดียวรู้อภิเชียนี่เดียวรู้นั่นไม่สูรีทั้งหลายอะไรทีลีเดียมย้อนจริงตัวมย้อนในไล่ดาวสูรุรานะน้าเธอยี่สิบเจ้าตะคุเร่สงสารมิชิเรื่องต่างๆมาบุกย้อนเช่นนั้นละจะมาโมโมยี่อยู่จีนี่เป็นแม่แอนดี้มียังกูเป็นมีนี่ตัวเนี่ยยันน่ามันเสียใจว่าทำไมที่สกังรีย้อนนี่เนี่ยใครมาหรอโมโมยี่เนี่ยแอนดี้มียังคุยมีอะไรบุลูเว่ไม่เบียวบุเร่ที่ขาดเลยจ้า ไม่มาเรียเตยตนาเสียก้าวหน้าเวสุรากรามตรียามีตัวดีเลยจะมาเราตนาเสียไม่มาเป็นเพื่อนเชื่อไปไม่มามาโก้มาเลยตนาเสียลุ่มมีเชื่อมาอ่ะคุณเลยตนามีดารมหอบไปไหมเป็นสกุลตัวยามาวาเลยอ่ะทำไมถึงมีไรไหนเนี่ยซานามูล่ะจะมาเยอะบ่าวอะไรสิเด็กก็จะกัดหนุ่ยกูว่าจะไรลุ่มงามีจีบ่าวเมลุ่มโมโมยี่กูจะมากรีบไปเลยแต่ไปเมลเลย กรีบไปดูกูรันกรีบมาดีอาเด็กเก่งมากเว้ยพี่เปียดูยามเมียนเซนเซนเว้ยพี่ตัวเกล้าวะที่มีโอลีกันนี่ตัวน่าสงสารมาตัวเก่งพี่เปียดูยามเมียนเซนลงอาจิลุพี่เซนซาร์ไรยี่ดูยาตะคุณเนี่ยตะคุณเซลูนิชาร์เออีรงอาอู้จอดรูมิดาจูบอะไรพี่เอ็งวันละเอเช่ชาวเน็ตคนนี้จ้ามาอภิเอ็งมอบยันเตอร์ละเรกิสาหาตัวอื่นอื่นเส้นมาอย่างพี่เอ็งแบมมาวะอาจจะปฏิบัติการพี่อะไรจังเดียเว้ยสุระจะมาพี่กันนี่ยังมีตีนี่เกียร์เลย ตัวหาจะมาเองมาคำว่าสุดเลยซึ่งจะได้คุณเนี่ยมีด้านสุขอยู่น่าอุปยังอยู่บูจูบันอะไรอภิโกรธมันจีเลมุอภิโกรธเปลี่ยนลักษณะเลยอเมโกรธมันจีเนี่ยบูทีนี้อามาเราตัวเนี่ยจะมาแต่ตัวเราเนี่ยบ้าเว้ยมันจะมาเลยตัวบ้าตัวเช่นเกเรเองเตะไม่มาอัตสิมาเว้ยนี่อ๋อปอเปลี่ยนลักษณะมันมาลูเรฮะอันนี้แม่งอะไรบาลูแม่เอ็มบอเปลี่ยนข้อยาดเลยมันตีบูโลลูจีตัวมาเกี่ยวสารเลยเว้ยมันป่าได้เด็กจ้ากันอเมโกรธมันจีไม่เนี่ยพี่เอ
သားသမီးတွေကဘလို့ပဲမကျေနပ်ဘူးပြောပြောအန်တီမြိုင်ကိုရိုင်းကလက်ခံလိုက်တဲ့နောက်မှာဦးဦးကျော်ကအင်ကိုပြန်ရောက်လာခဲ့တယ်အရင်တုန်းကအိမ်မှာကောင်းမွန်နေတတ်ခဲ့တဲ့ဦးဦးကျော်တယောက်အပြစ်လုပ်ထားတဲ့ကလေးတွေလိုဟိုလူဒီလူမျက်နှာကြည့်နေရထိုင်ရပုံကိုကျမမြင်ရတာတော့စိတ်မကောင်းပါဘူးဒါပေမဲ့တနာစိတ်လည်းမဖြစ်မိဘူးမမညုံတဲ့သူ့ကိုတွေ့ချင်းနှစ်သိမ့်ချင်တာကတစ်ဖက်ဘာလို့မှမသိအိမ်ထဲကိုမဝင်ချင်တဲ့စိတ်ကတစ်ဖက်နဲ့အစအဦးရက်တွေမှာသူတို့အိမ်ကိုတော့ကျမတမင်ရှောင်းလို့နေခဲ့မိသေးတယ်။ဒါပေမဲ့တည့်ရက်မှာတော့မဖြစ်မနေရောက်ရတော့တယ်။အဲ့ဒီရက်ကတော့သူ့ကိုနှုတ်ဆက်ရတဲ့နေ့ရက်ပါ။သူကကျမကိုရောမြို့ကလေးကိုပါခွဲခွာတော့မယ်တဲ့။ဦးလေးအိမ်မှာနေရင်အလုရှာမယ်၊ရရင်အဆောင်နေမယ်။အိမ်ကိုတနေ့နှစ်နှစ်နေမှတစ်ခေါက်လောက်ပြန်လာတော့မယ်တဲ့။တအိမ်လုံးဘယ်သူမှတားမရပြုတ်မရတော့ဘူးတဲ့။အထူးသဖြင့်ဦးကျော်စုတားဖို့နေနေတတ်တာမင်းနှချင်းတော့အဆိုင်မခံဘူးနဲ့ကျမရောက်သွားတဲ့အချိန်မှာသူ့ပစ္စည်းတွေထည့်သူပြီးနေပြီကျမသူ့ကိုမတားပါဘူးတားဖို့လည်းရောက်သွားခဲ့တာမဟုတ်ဘူးသူ့အတွင်းစိတ်ထဲကပ်ပန်းကောင်လိုခိုးပြီးစောင့်ကြည့်သလိုမျိုးစိတ်ကိုတိခဲ့သူမို့ဘာလို့ဒီလိုဆုံးဖြတ်ရတယ်ဆိုတာနားလည်နေတာကိုပစ္စည်းထည့်ကူရမလားမေးတော့သူကျမကိုဘာမှမပြောဘဲငင်းနေခဲ့တာအကြာကြီးပဲကျမတို့ဘဝမှာတယောက်ကိုတယောက်ရှေးရှေးကြာကြာငင်းမောတာဒီတစ်ချိန်ပဲရှိခဲ့ဘူးပါတယ်နောက်ရမနက်မှာတော့ကျမသူ့အိမ်ကိုမသွားတော့ဘူးသူ့ရှေ့မှာမျက်ရည်တစ်ပေါက်ကျခဲ့ရင်အဲ့ဒီမျက်ရည်ဆက်ဟာအဝေးထွက်မဲ့ခြေလန်းကိုအနေနဲ့အများအနှောက်ယှက်ဖြစ်စေမှာစိုးရင်ခဲ့လို့ပါပဲဒါပေမဲ့ကျမသူ့ကိုနှုတ်ဆက်ခဲ့ပါသေးတယ်မြို့အထွက်ကားလမ်းမှနေပြီးတစ်ပင်ရိပ်မှာစပင်းရပ်ပြီးအလွယ်တကူလှမ်းမမြင်နိုင်မဲ့နေရာကနေသူ့လိုက်ပါသွားတဲ့ကားကိုတိတ်တဆိတ်စောင့်ကြည့်ခဲ့တာပါလမ်းမကြီးပဲကျန်ရစ်ခဲ့တဲ့အခါတိမ်တွေကိုမော့ကြည့်နေတဲ့ကြားကတားမရစီးမရပြိုကျလာတဲ့မျက်ရည်တွေကိုကျမအရှုံးပေးခဲ့ရတယ်။သူ့အရေးကိုအရေးအပြန်လန်ငင်းရင်းနေပဲ။သူ့အရေးကိုအရေး
มันมีใจอะไรเอฟเชียจะมาสิทธิ์มันนั่งใช้ในอนาคตโลกจะยังแค่เลยมีโอกาสเนี่ยถ้าตัวกาซานี่ยังดูยาจะมาอัดด้วยดอกพี่ไม่ใช่เราเนี่ยหนุ่ยยังดูจะชอบเป็นเจ้าหนี้อะไรในตัวเลยจะมาหาตัวอยู่ตั้งแต่แล้วหนุ่ยบอกมาตัวหลานนี่เลยเราอยู่เราเส้นเราดูก็เล่าหนี่ลูกเชื่อตัวเชื่อปงมันพี่บอกลิจิยาละฮะก็เนี่ยอุยยังดูมาเสมาชอบไปไม่จ้ารอจริงอยู่แก่เลยสุราหัวเราไม่อะไรที่ อ๋อป้าหาจะมาเมียนาบอกมาตาจะใช่หนี้แกจะมาเอ็งสักลงด้วยมาเว็บพี่เปียงมาเว็บพี่ไปกันดีเอเยี่ยงอ่ะพันสิบหกพันสิบหกรวยกูมาไม่หอบกูป่ะอาตามาจ้าดีกันยัดด้วยตรงอ่ะรอเนี่ยห้องหนูจะมาเช่ามาเลยตัวเองไปกูเต็งมาตัวอู้อันนี้ไม่รู้มามาหนูรู้เปล่าหรือไม่ก็เปล่าอย่างนั้นขนาดยาวไปไหมยังรู้เปล่าเสียก้าวมันนี่เราเลยเองมาจะจานนี้จะใส่เลยไม่ใช่ลาบ้าอู้ ไอ้เรื่องอ่ะมันเปลี่ยนเรื่องของเราเป็นมาตัวนี้จริงๆที่จำไม่เหมือนเพื่อนก้าวมาเวลุด้วยแกมีดีเลยไอ้มาในเวียนนั่นแหละไอ้ยี่ตัวอ่ะเปลี่ยนมาเลยพูดอ่ะมีเอ็กซ์ก็พี่ก็มวยแต่ก็เล่าก็เล่าสุรากาสาลุเป็นจริงเนี่ยสบู่เห็นยี่ที่จะมามาตัดที่ยาเสียชีวิตเลยที่จ้าเลยมีการเลือกคู่กูได้สัญญาเลยจงไล่ได้พูดแต่ยาชีเองลุสก้าสาชีได้ดีเลยเสกูเป่าได้พูดแต่สิ่งบาดเรื่องมันจะบูรณาลุมีจะมาเอาไม่ได้เลย มิวหาทัดตัวละตลาดจอดเลยที่พ่อเลี้ยงจะเช่าสมลาดีเลยตุสิกาเดินสก้าสุรามิชิรามุจะมาเข้าเมียยังไงตัวหาตัวเองกูอยากตั้งใจหนุ่ยกูว่าสักตัวมันโลกแคบเลยไอ้อ๋อเสียเปียดเอาในราเบลุจะมาเว้นในนี่แกที่เหตุฉันว่ากันในซาลาเรียบิวสุดเลยซาบุตมาแต่งจารอจะมาใส่ด้วยเทคนิคเล่าตัวแกเลยฉันว่ากูอภิโทษนี่ด้วยนี่แกมีเลยจะมาสีซาบุเสียเป็นตัวมีอาชีพเลยซาอีบอกว่าเลยยี่ด้วยกูมีน้องลงนี่เลยเสีย อันยิ่งยิ่งจะตัวกันเลยจะมาเย็บลาสาวอพมันนั่นไม่ยืดทุบไปได้เลยยี่ลีรุยในยังก็สาวจังหวะแต่ไงเจ้าหนุ่ยก็พยายามรีชอบกูไปได้เลยยี่ลีรุยจะขารงอ่ะมุมมองยี่ลาไม่พูดเลยยี่ลีรุยที่เลยยี่รุยกูไม่จะวิวิการิพยาธรรมสวยงามจะมาตีมีอันนี้มาลาเบตัวสาวสาวตัวมีอะไรก็ยืดได้ตลอดนี่ก็ยังลาสุราเนี่ยไม่สาวลีพงเสียงเลยยาบีเมงหาสายเจ้าลูกยี่ไรด่าลูกสาชีบาร์เลย ยาวสายยาดีก็รับมาเสมาเปียบุรีอ่ะบุรีรู้เองมั้งฮะด้วยนี่อาทิตย์เดิมมาไม่ใช่ละยังยาสุดเองด้านลงไอ้ดอกมาเอ๊ะแกมาคงได้บีกับวิ่งอ่ะไอ้ยาเขียนอะไรมันน่าจะไอ้ยาเลยเปลี่ยนได้บ่ปีรอคนนั้นกันนี่ไรที่นั่นกันนี่ไรบ่ยังยาไอ้ดีเอ็กันเลยมาไอ้พวกเป็นเสบียบีสวยฉันเอาอโมโหจริงงับว่างับเปลี่ยนด้วยมีเลยการเรียกงารูปพิชนารีเนี่ยพิชลาลารีฮะเดี๋ยวเราจะเล่นแต่จะเล่นสุราลูกเว้ย ที่เราพิจารณาตัวเมียงเราเล็กแค่ยารมาละกูพิจารณาอุปยุบยุลอยอย่าดีตลอดป่ะงาบาพิจารณาเลยสุราเลยไม่ตีเราบ่าวเลยอ่ะเอเนวิ่งปีอ๋อลูกเว้ยตุยเกเรฮะอะคู่ก็งาเปียดละงาดเกมตีอู้แล้วเราจะเจ้าเนี่ยอะไรเด็กเล็กตุยการงาเลวยาวเข้าเมจังมาปีเดย์แต่นั่นแหละไม่ดีไม่ใช่เดย์เดียวตัวเลวขอดานนี่เนลีไปชี้เดย์เดียววันทุกวันเข้าเมงาอุลีการมาปูบ้านเนี่ยเปียร์ราเว้ย ถ้าเป็นเราอากูนายมเลยแม่เราอากูบอกเลยเราไม่เบาปะไม่ได้ตาลูกนี่งาเราเทมาเว้ที่ลูกพี่เราเงาหน้าได้ยานี่มาเว้ลูกเด็กเก่งเลยเชนี่กูตีนี่ร่างกายเด็กเป๋หน้าหน้าเนเน่มาย่ำนี่เว้กูยิ่งเชิดทารินแล้วบอกไม่อยากเอาเช่าเมลูกยี่เวรร่างกายเด็กเป๋เป็นนิติละงากูว่าไอ้แค่ไม่ใช่เลยกูว่าไอ้แค่ชีวิตแม่พี่เสียมาเก่าในเองกูเปลี่ยนมาลาเราเบา เปลี่ยนมาลาโรบาบูสุรเนียมาสาวเส้นผ่านในรถจะมาขนาดใหญ่ไปที่เก็บเปลี่ยนมาลาโรบูละเปลี่ยนมาลาบูสุระเป็นเนี่ยจ่าเรทีเลยแต่ตลงเมล่าจะมาอัตชูลูมัวเราตลุกเทลารามุสายเวเนยขนาดใหญ่ขนาดนี้เรามาสาวเส้นผ่านไปจะไปไหนไปกันเราตุลาตลอดเจริญนี่อะไรมีเงินอยู่ปงพอบยาละวะน้าส่งไปกันเราจะมาเอาตีแต่ยี่เวท้าวะเนี่ยเล่นนี่ก้าวเนียวสาเพนเตยบินยันมาแค่เนี่ย มันไม่ได้จะก้าวเนื้อสุดละเอี้ยมัวรารู้จังไหมซาตาวเลี้ยงกิ้วใส่นี่ใจเดียสิตัวนี้อาชีพมันหอบบุสุดละมีเงินมาจ้านี่จะซื้อรถไฟยี่รถเลยตู้รู้ไหมเราไปกอฟฟี่เลยชอบต่อเราไปเซมชิลูที่ยังกูกอฟฟี่ตะควันตะควันไปต้องไหนเนี่ยใช่ไหมนี่ที่ยังกูดีกว่าเราต้องเนี่ยเด้งเอาเด็กเกดรียะมันนี่รู้รู้ไหมมาทำอะไรไหมจะส่งไปตู้ทัดตาพี่เชงานี่คุติเส้นนี้จะกาลาด้วยมีกลิ่นมาเปียงเลยสูรุตู้พี่มีสิ่งเล่าบ้าไป มีกลิ่นแลนด์ด้วยฮะยังรู้ไหมการเนี่ยเนี่ยสบายเนี่ยเนี่ยใส่เงาสบายแท้เนี่ยเนี่ยปูมีอาบีแลนด์ชาวตัวเดียวเนี่ยเต็มมือสีตลอดชีนี่จะโดนไหมยังเลยจะสีตลีพี่ตัวเราเราด้วยไหนที่เดลแลนด์ไม่พอ
တချို့အသစ်ဆောက်ကြတာကလွင်အများစုသောအိမ်ဟောင်းတွေဟာခြံဝိုင်းလေးတွေထဲကနေငင်းငင်းတက်တက်နဲ့လမ်းတွေပေါ်ငင်းနေကြတော့မှစီဝါရေးရဲလို့လဲတဟုန်တိုးတွတ်တက်လာတာမျိုးမရှိတိတိတသာဆုပ်ယုပ်သွားတာလည်းမရှိမသိရင်အချိန်ဆက်ဝိုင်းဟာမြို့ကလေးမှာကွက်ပြီးတက်နေတယ်လို့ပေါ့ပြောင်းလဲခဲ့တာကတော့ရက်နေလို့မရတဲ့ဘဝတွေပါပဲကျမတို့ဟာတက္ကသိုလ်နေရက်တွေပြီးကြတဲ့ကဘဝလမ်းပေါ်ပြေးကြပြီရောလို့တွန်းလို့ခံလိုက်ရတဲ့အယုတ်ကလေးတွေလိုပဲကိုခြေချဖို့ရွေးချယ်ပြီးသားလမ်းတချို့လဲရွေးစရာမရှိလို့နင်းလိုက်ရတဲ့လမ်းတွေပေါ့အချိန်နဲ့ပြေးကြရတော့တာပါကျမကတော့ကိုတိုင်ဝါသနာပါလွန်းလို့ဆိုရတဲ့အဖေသမီးမှုအဖေအရင်မိုးသလိုမူလာတန်းပြဆရာမဘဝစီတိုးဝင်ခဲ့ပါတယ်ဝါသနာများပါလုံးရင်တော့ဘယ်နဲ့နေမယ်မသိဘူးကျမဖြင့်ကလေးတွေရဲ့မျက်လုံးဝိုင်းလေးတွေလောက်လှတာမရှိဘူးလို့ယုံကြည်တဲ့အထိလုံနေတဲ့အလုံးမှာကျေနဲ့ရတယ်။ဒီဆယ်နှစ်အတွင်းကျမရဲ့နောက်ထပ်အပြောင်းအလဲကတော့လူတစ်ယောက်ကိုချစ်ပါကြောင်းခေါင်းငိမ့်ပြီးအဲ့ဒီလူကိုပဲလက်ထပ်ဖို့ဆုံးဖြတ်ခဲ့တာပေါ့မူမူအိမ်လေကားရင်းစီရောက်ရောက်ချင်းကျမကြားလိုက်ရတာသူ့ရေတံပဲရေတံဟာအော်အော်ကြက်ကြဲဘာရီများရေစရာတွေ့နေပါလေလို့တွေးရင်တစ်သားလေကားတစ်တွေကိုကျမနင်းတက်လာတယ်။တနေ့ကင်းလုံးနေထိထားတဲ့လေကားတစ်တွေကပူပူနွေးနွေးအဲ့ဒီတော့နင်းကထုံးစံအတိုင်းထွက်ပြေးရောလားမူမူအမင်းနောက်မှာသူ့ရေတံထက်ကြရပြန်တယ်။မပြေးလို့လည်းမရဘူးလေငါမှမိမမီယူခြင်းပဲဟာ။သူများတကသားသမီးတွေဟာငါဘယ်သူ့ကိုမှနင်းနာအောင်မလုပ်ခဲ့ဘူးဒုက္ခလည်းမပေးခဲ့ဘူး။အခုထိငါနဲ့တငယ်ချင်းလို့အခင်မင်မပြတ်တဲ့သူတွေမှအများကြီးကျမခြေထောက်အောက်ကတစ်သားပြားဟာပိုးလို့ပူနွေးသွားသလိုပဲနောက်ဆုံးလေကားတစ်ပေါ်ခြေချလိုက်ပြီးခဏတွေးဝေးနေတယ်ခြံစည်းရိုးနဲ့ကက်လျက်ကကြဲတရားပင်တန်းလေးကိုကြည့်နေမိတယ်ကြဲတရားပွင့်ဖြူလေးတွေဟာဒီအိမ်ပေါ်ပေါ့ပေါ့ပါပါတက်နေကြကျမကိုတအံ့တော်စူးစမ်းနေကြသလိုပဲအောင်ကိုသာနင့်လို့ဆိုလို့ကတော့ငါပြန်ကုန်မကြိုက်ဘူးအေးဟာအောင်ကိုခမရလဲကြောင်းကလေးကခုထိလှုပ်ကိုမလှုပ်နိုင်ရှာပါဘူးနင့်ကျက်ဆက်မိနဲ့ခြိထားတာနေမှာပဲနောက်ထပ်ရေတံတွေကိုပါစစ်စီဝေဝေကြားလိုက်ရတယ်။ဒါကတော့အောင်ကိုရေတံ၊ဒါကဖြင့်တက်မှာ၊သဲမှာအမွန်ညီမဟိုရေတံကတော့ထူးစော်ဖြစ်လိမ့်မယ်လို့ကျမသေုပ်ခွဲနေတယ်။ဒီလူတွေပါမယ်လို့မမှုစီကကြိုသိထားခဲ့တာမဟုတ်ရင်တော့သူတို့အတန်တွေကကျမအလွတ်ရပါတယ်။ဟော၊ဟိုအနောက်ကကြားလိုက်ရတာမမှုသမီးရဲ့တစုံတရာကိုအလိုမကျသလိုအော်တန်ရဲ့မမှုအမေရဲ့ချော့မော်တန်ရဲ့ရေတံတွေညံနေတော့မှပဲအိမ်ထဲကိုကျမဝင်လိုက်ပါတယ်။ဟောလာပါပြီခင်ဗျာမောင်ဟင်းငါသာမချက်တတ်တာစားရင်တော့အိုးပါဇွန်းတက်စားမယ်ဆိုတဲ့သူသူ့အတန်ဟာပေါ်ပါပြီးရှင်နေတယ်စောစောတုန်းကသူပြောလိုက်တဲ့စကားတွေကျမများကြားသွားခဲ့သလားဆိုတဲ့လက်ပြာမတတ်မှုမျိုးလုံးဝမရှိပါဘူးဒါကတော့သူ့ဟန်သူ့မူသူဟာစကားတခွန်းပြောလိုက်ပြီးအဲ့ဒီစကားတွေအမြဲတစေစိတ်ရှင်းနေတတ်တဲ့သူမျိုးပေါ့အိမ်ပေါ်ချက်ချင်းမတတ်ပဲလှေကားထိတ်မှခဏရက်နေခဲ့တာကြောင့်ပဲဖြစ်လိမ့်မယ်ကျမသူ့ကိုပုံမှန်လိုပဲမျက်စောင်းချီရင်အကောင်ဆုံးလို့ရေမောတုတ်ပြန်နိုင်သွားပါတယ်။ဇပွဲပေါ်မှာတော့မဟင်းကစားတော့ကြဖို့ရအကုန်ပြင်စီပြင်းနေပြီ။ပြန်ဆန်ရှားလို့ကျမနာမည်ပေးထားတဲ့မမှုလက်ရမဟင်းကဟင်းရည်ရဲ့အနက်ဟာနေ့လယ်စာစားပြီးကလေးကဘာမှထပ်မစားပဲအစာခံထားတဲ့ကျမဘိုက်ကိုချက်ချင်းလက်ငင်ဟာသွားစေတယ်လို့ပဲ။စောစောတုန်းကစိတ်နောက်လိုက်သေးတာကိုကျမခဏအတွင်းမေ့သွားပါတယ်။ဇပွဲပေါ်ကနနန်းပင်ငရုတ်တီတံမြာတီပဲကြော်ဘူးဒီကျော်စတဲ့မဟင်းကားရဲ့အဖော်မွန်တွေခင်းကျင်းထားပုံကိုဝေ့ကြည့်ပြီးဘယ်တော့စားရမှာတုန်းလို့စိတ်ရင်းနဲ့မေးမိတယ်။ထိုင်မဲထိုင်ပါဦးဟ။ငါတို့ကိုနေကောင်းလားလေးပါလေးမေးပါအောင်။ထူးစော်စကားကြောင့်ရေကြတယ်။နေကောင်းလားထူးစော်ကျမတကယ်မေးတော့လဲဝိုင်းရေကြပြန်တယ်။အမှန်တော့သူတို့ရုပ်တွေဟာဘာပဲပြောပြောရေလိုက်မယ်လို့ပြင်ထားတဲ့ရုပ်မျိုးတွေလို့ဆိုရင်ပိုးမှန်လိမ့်မယ်။ဒီလိုလူစုံတက်စုံမြင်ကြရတာဘလောက်ကြာပြီလဲ။ရေတံတွေရဲ့နောက်မှာတယောက်တစ်ပေါက်နှုတ်ဆက်တံတွေညံသွားပါတယ်။ငယ်တုန်းကတကြောင်းတည်းထွက်တည်ဆိုပေမဲ့အခုတော့တမင်တကားမှမချင်းရင်မစုံကြတော့ဘူးမဟုတ်လားထူးစော်မနောက်ရင်တော့တယောက်ချင်းနေကောင်းလားမေးယူရလောက်အောင်သူတို့တွေကြမ်းမာရဲ့လားပျော်ရွှင်နေကြရဲ့လားဆိုတာတခါတလေကျမသိမနေဘူးတကယ်ဆိုဒီနေ့ကျမမိတ်ကအစမ်းလိမ့်ဖို့ရှိပါတယ်တနင်္ဂနွေနေ့ဓာတ်ပုံရရင်လိမ့်ပေးမယ့်အမကမိတ်ကရဲ့သဘင်ရဲ့အစမ်းပြင်ကြည့်ခြင်းတဲ့မျက်နာပေါ်ပေါင်တာရိုက်ဖို့တောင်ပြင်းသူအတွက်မိတ်ကပြည့်လိမ့်ချေရမယ်ဆိုတာဟာစိတ်ညစ်စရာအစီအစဉ်ပါပဲဘလူပက်ပြေးရမလဲစိတ်ကူးနေတော့မူမူကမဟင်းကချက်မယ်ဟေဆိုတော့ဇပကြီးမွေအညှုတ်ခံရတယ်လို့ပြေးလာခဲ့တော့တာပါကဲစားကြတော့မလားလို့မူမူမေးတော့ကောင်းငိမ့်တဲ့သူတွေရောစားမယ်လို့ဝိုင်းအော်တဲ့သူတွေရောတက်ညီလက်ညီတက်မာတို့ကမဟင်းကပကံတွေအေကန်တွေကတဲပေးကြတယ်ကျမကတော့မူမူခိုင်းလို့ကော်ဖီဖျော်ပေးတယ်ကော်ဖီကတ်တွေကတော့ဧည့်သည်ရှိလို့ရဲလို့လှလှပပရွေးထုတ်ထားတာမဟုတ်ပါဘူးအိမ်မှာသုံးနေကြခွက်တွေပါပဲဆိုင်တွေတင်တန်းချောင်းတွေကလက်ဆောင်ပေးထားတဲ့ခွက်တွေလည်းပါတယ်။ပ
ပန်းပွင့်လေးအယုတ်လေးနဲ့ခွက်တွေလည်းပါတယ်တယောက်ချင်းကော်ပီကိုဘယ်လိုအရသာနဲ့ကြိုက်ကြမယ်ကျမအမြဲမှတ်မိနေတာကိုသူတို့သိအံ့ဩကြတယ်အခုလည်းခွက်ပုံစံနဲ့အရသာကိုခွဲမဲပြီးကျမဖျော်ထားတာပါကော်ပီကွက်တွေကိုတော့ဘန်တစ်ခုတည်းထည့်ပြီးသူတည်ပေးပါတယ်ဘန်တွေကကော်ပီကွက်တွေကိုကျမလိုက်ချပေးတယ်နောက်ဆုံးကြံခဲ့တဲ့နှစ်ခွက်ကတော့သူ့ခွက်ရဲ့ကျမခွက်ရဲ့ကိုခွက်ကိုယူပြီး
Now they am you a truck at down wall with all little one, yay tatter at double. Bong holly mum yanari, a tin sham and meabow. Dawe met a boot tail like that tin lad at bong demaro. Eddie don't got yer than read on pianja the luba. Double demaro, mini mania jow don't rebo, mingly we got tying loop. Yo jolly we got mingly we and now put my yenny jarry. Mingly we got gimrago cheap be cutty needed to gunny. La on pione to got pione rabe. Yo jolly we got a tons and dime yen up down ni jarry. Do so in my yenny yo magao, gumbo mara, yoni yellow, len yoni chow, la town beat her the daily. Ha, dequally bedon a low tararo. Quacko, sissy gibi do got made. Menega mumu munido anga a beat tara. Matubu so being hard to doubt a quack ala did it. Mumuning and it sent to bo. Why or jar at machina than it said to ama duga wimpyore. Nay, I quang out be like. May I babu no? Naga you that eno? Do jay down it, my babu no, core, hopila. A me, down and be zella. Needy carp yan la nga dra jidunna lead out, palula. Piamelu say goop out and you dear piancha la ha, benema mumu and I. Say goop out and you dear sura, which my cana sends our name me don't tama, wimpyore. Ho tabe, mebu minira. Mabendin gale, de gede, bogo malaro, pianaro le carinu, the gelem hobam hoji. The gemma piana melunga, sajo chotara mula. A gonzo, nabiore de boga ni yeshishi. Yaluya chain mulu bo he. Be chain piana langaru at riani de duribeha. Jai de chain that piana. Nina driani, the chorizo pom set at the netta. Jamatu, second age gila mide. Do jamago chimney. Betty began lican on lu, uncle, lamp your need. Jamato than in it toire. Tigero, Jamaru jaga now songa la pipiago, mumuga luelu, but do ma did it as a matija. Mumurang mabe, jama, pipia, punch out the lau bed, digging yagera. Diluri shake tame mabe, lutamago jama, attend at three bini yare. Dive me say gada nida, laga benema tame yabau. Ha, balutaro. Ning you dimia tejemala look. Tu began a jama pite like the new duty gibi, a gono to quick quip shinny jarry. Turo a call, jang ne jabo. Nedonga lemajakanam yet the chin sign be. Ninja conja, say so jara, let jama rube. Bidole now dear gurane, duga kosha. Kuga tu shane, pian de jara babe. Bigger nigger, ba, mamma picket the loo. Tu ain't she gane, jang doa me, lujama lam o me. Tu ale cutty be to alame. Lemma bedumia, sagasa biomele sang jame. Now so no jama long money, I ne do gabe. Sagasa bio yarora. Bio in all lessons and baby sipping in scarim hobo. Never sabi be less, suramu. Bobby a bo badi langa on ha on, suramu really. Tomorrow dear good yell. Maji lay lay in it, dear good yell. Mashap we get a half one at Jane, may she get barry. Go till lay out, mashap we get a halo. Quabby bio in boom, mamma bo. Not as I am son in a mini villa. Tomma piam a pig and met them are win pity. Amma, Lily la mima. Nga copy without dale to a mew, tama copy go chuka out dale and mew tila. Jama baga siku win la lu lave, by sani lu lave lam, jo debu. Tu mohinga o zetai be sani, nyo didu ro musi, began a polit could land down be pet ho dede. Tabi met a saga jenny didamo, to shoo shoo to sheshe da mchita. Tu mianama ni lu. Jamaru ye mocha ya dede. Nyo mohinga ne, tu na ban lo nido, jamaga dutia achi, shall be. A salem of Jesse Adru, Zagale Lulu Pioyare. Nerunga Jamaru Lusoye, Zagalu Piolo, hey, Gale no Lu Pioyadru, Kule, a tinka, your wimpy yaraba. A two the painting agent doing an inilla way needed Tuma. Piosi are retain yanni bunyare. The out about why me jara would time pee like dane, Tuna nita hap yis on doavare. To her now so jang yang lagerong alone get it, gomni mabe shinny deed. A song ale ninija, a song mabe, swim in it at don't it. Nia Hounu, boot the bojare, solo. A jaunty thing is in the guy, ye jabiane. Yza jar of the carp yan line, tea out yellow, a titty jayarago. She then we jam machamaru to mea biane. Garland we boo boo jelare, so rem you ma tua, amyane do, a light and see me oye, a mea pee do, though. Post on ye yin we boma, yon a doabian, manekin die, yan egan I shinny get. Joe the kins are bien, tell me he check him about it, a song ma do need it. Manesso.
ခိုအခန်းလေးကသူထွက်လာတဲ့အစားအသောက်ကိုတော့အပြင်းမားပဲဖြေရှင်းတယ်ညဆိုခိုအခန်းလေးစီပြန်တယ်ကားတစီဒါမှမဟုတ်အခန်းတစ်ခန်းပိုင်ရဖို့စိတ်ကူးမရှိတဲ့သူ့အတွက်စိတ်ဝင်ပြီစရာရှိမနေဘူးရုံးစင်းချိန်တွေမှာမျိုးရဲကကော်ဖီဆိုင်လေးမှာသူထိုင်းပြီးခဏအပန်းဖြေတတ်တယ်အဲ့ဒီဆိုင်ကကြွေရည်တုပ်ခွက်လေးတွေချပေးတာကိုသူသဘောကျတယ်နယ်မျိုးလေးကအတိတ်စီပြန်သွားရင်သူ့အမေဖြော်ပေးတဲ့ကော်ဖီနံကိုပြန်ရှူနေတတ်တယ်။ပြန်မရနိုင်တော့တာတွေပြန်ရချင်အောင်စောင်းထားတဲ့ဆိုင်လေးထဲမှာဂီတာသံတွေတောင်တစ်ခါတလေကြားနိုင်သေးတယ်။စိတ်လိုလက်ရရှိလာတဲ့ညနေဆိုဂီတာလှမ်းငါပြီးသချင်းတစ်ပုဒ်တလေတီးပါတယ်။နှစ်နှစ်အတွင်းရီးစားအစ်စ်အစ်စ်ဘယ်နှစ်ယောက်တွဲခဲ့သလဲမသိဘူးလို့ကျမတွေးနေတော့သူ့ရဲ့နှစ်နှစ်တာဆီရီကပြုံးဆိုရက်သွားတယ်။မူမူသမီးလေးအော်ဟဲပြီးအမေစီပြေးလာလို့ပါ။ကလေးကဘာအလိုမကျတယ်မသိ။တဟင်းဟင်းလုံနေတော့မူမူဟာပွေးချီပြီးလမ်းဘက်လျှောက်နေရတာနဲ့ကျမတို့ကတော်တော်နဲ့ပြန်မရောက်လာဘူး။ဟေးလေးလေးကြည်ထားနော်။ဘာကြည့်ရမှာလဲလို့တက်မာကိုကျမဇဝေဇဝါမေးလိုက်တယ်။ဩနင်လည်းမကြခင်ဟိုဟာဟိုဟာဆိုတော့ဒါမျိုးတွေကြည်ထားလို့ဘာဟိုဟာလဲယောက်ျားယူတော့မှာလို့တန်းပြောလိုက်ပါဟ။အောင်ကိုလှမ်းထောက်တော့တက်မာကမျက်စောင်းထိုးတယ်။ငါတို့ကစင်ကယ်တွေလေဘလို့လို့လိုလဲကူကူပြောထွက်မလဲ။ပြောပြတာနဲ့သူတို့ညီမတဟားဟားရင်းနေပြန်တယ်။ဟင်းကြီးတစုံကျမတောက်လိုက်တယ်။သူတို့ညီအမလိုစိတ်ရှိတိုင်းရင်မောရတဲ့ဘဝကိုတစ်ချိန်ကျကျမပြန်လွမ်းနေမလားဟင်းကြီးနောက်တစ်စုံထပ်တောင်းလိုက်တယ်ဒါမှမဟုတ်မမှုလိုပင်မလျက်နဲ့ကလေးလေးရှိုံနဲ့တင်ကျင်းနဲ့ပြုံးပျော်နေနိုင်တဲ့ဘဝမျိုးမှရှိနေမလားခုတော့ကျမဘလို့လို့သိနိုင်ပါမလဲနော်နေအောင်စောစောကဟာဆက်ပြောအောင်မယ်လီလီနင်တို့မင်္ဂလာဆောင်ကဇူလိုင်လဆန်းမဟုတ်လားဟုတ်ပါငါမွေးနေပဲစကားလမ်းကြောင်းဟာဘလို့ကဘလို့များကျမစီရောက်လာပါလေအမှန်တော့စမ်းလဲမနေပါဘူးမတွေ့ရတာကြားနေတဲ့ငယ်တငယ်ချင်းတွေကြားတယ်သူပြန်လာတာရဲ့ကျမမင်္ဂလာပွဲရေဟာပြိုင်ဆန်ရှာမိုဟင်ကားကလွင်စိတ်ဝင်စားစရာခေါင်းစဉ်တွေမဟုတ်လားသက်သောမင်းအဲ့ဒီကြပြန်လာအောင်မလားထူးစော်ကိုလှမ်းကြည့်တဲ့မျက်လုံးတွေမှာအပြုံးရိပ်ကိုကျမတွေ့လိုက်တယ်သူဟာနှက်ခမ်းနေကော့တက်သွားအောင်ပြုံးလိုက်တယ်မလာတော့ပါဘူးသူတို့မင်္ဂလာဆောင်ကထောပတ်တမင်ကျွေးမှဆိုလားငါမှမကြိုက်ပဲအမလီဟဲ့လာလာချီသေးငါဆောင်တဲ့အခါကျမှနင်ဘာကြိုက်တယ်လဲအရင်လှမ်းမိမယ်ဟုတ်ပြီလားပါကြွေးမလဲအရင်မမေးနဲ့ဘသူကိုအရင်လာအရင်ခေါ်လာပြမလဲအရင်စဉ်းစားအောင်မမတဲမှာအစုပ်ပလုတ်ထူးစော်ထူးစော်ဟာတဲမှာလန့်ပေါက်တဲ့တ िश ူးစာကိုနာကျင်စေးတဲ့ပစ္စည်းတစ်ခုရှောင်းတယ်လို့လန့်ပြီးရှောင်းတယ်အားလုံးဝိုင်းရေကြပြန်တယ်ကျမလည်းရေလိုက်တယ်ရေစရာဟုတ်ဟုတ်မဟုတ်ဟုတ်အခုနေတော့ကျမရေလို့ပဲနေကျင်တယ်ရေလက်ဆာနဲ့မဟွင်းကားပကံတဲကစွန်းစီလက်ပြန်လှမ်းလိုက်တော့ကျမမျက်စိရှိကိုလက်တစ်ဖက်ရိတ်ခနဲရောက်လာတယ်ပကံတဲကကျက်သွန်သုံးဦးဖြက်ခနဲခုံချတယ်လို့ကြားလာတယ်။ဘာတခွန်းမှမပြောလိုက်နိုင်ခင်မှာပဲလက်ဟာငโกမူလနေရာကိုပြန်ရောက်သွားတယ်။လက်ပိုင်ရှင်ကလည်းဘေးကအတန်တွေကြားတယ်။ငโกမူလရေတံနဲ့စီးမျောသွားတယ်။ကျက်သွန်တဦးကိုဇွန်းထိပ်ပိုင်းလေးနဲ့ကျမခွဲလိုက်တယ်။ကျက်သွန်ဦးလေးဟာနူးဤလုံးတော့အားမစိုက်ပဲထိတွေ့လိုက်တဲ့အခါမှာတော့အလွယ်တကူကွဲချီသွားခဲ့တယ်။မိကက်လင်းရမှာစိုးလို့အရန်တောင်မလုတ်ချင်ဘူးခဏခဏငင်းခဲ့တဲ့ကျမကအခုတော့အလှပြင်ဆိုင်မှာခတ်တောင်းတော့ထိုင်လို့မင်္ဂလာအကျိုးမိကက်လင်းချေဖို့စောင့်နေရတယ်။လောကကြီးကတခါတလေကြတော့တလွဲတချော်တွေစုပြုံးပြီးရေစရာတက်တက်ဖြစ်နေဘူးလား။အရင်ကဆိုရင်တော့ဒါမျိုးအလွဲတွေကိုကျမရင်မောနေမှာပဲ။ခုတော့မရင်နိုင်ပဲစိတ်အိုက်နေတယ်။မျက်တောင်တူကမတက်လို့မရဘူးလားဟင်။မိတ်ကဆရာမမမနွယ်ကရေပါတယ်။မရဘူးကလေးမရဲ့တက်ပုံရိုက်မှာမို့တက်ပုံထဲမှာထင်းနေအောင်လှဖို့လိုတယ်။မျက်လုံးတို့အပြုံးတို့လှနေမှာတက်ပုံကအသက်ဝင်တာ။တကယ်တော့မျက်တောင်တက်မဲ့စခန်းလည်းမရောက်သေးပါဘူး။မျက်နှာကိုအောက်ခံမိတ်ကက်လေးဆလူကားသာရှိသေးကျမကြိုးပြီးဈေးစစ်နေတာပါအဲ့ဒီအစင်နဲ့တင်လေအေးပိစက်တက်ထားတဲ့အခန်းထဲမှာချွေးပြန်တယ်လို့ဘာလို့လို့ဖြစ်လာပြီးကိုပြီးတော့လေသူတို့သားကမှားထားတယ်လင်းဆရာရှိတာသာလင်းနဲ့သူ့အကြိုက်လိုက်လုပေးလို့ကတော့တဏ္ဍခါရေချဲတောင်မသေးကြဘူးတဲ့ကဲကျမကိုကိုကိုသတိရပြီးပြုံးမိသွားတယ်ကိုကိုဟာမနေ့ညနေကဒီကျမကိုစိတ်လေးနည်းနည်းခုနေတယ်စိတ်ခုနေတယ်ဆိုတာကလည်းသူ့နှုတ်ကထုတ်ပြောလို့သိရတာမဟုတ်ပါဘူးအဲ့ဒီလိုစကနာထိုးမဲ့လူမျိုးတွေမှာကိုကိုမပါပါဘူးပုံမှန်ပို့နေကြစာတူလေးတွေဝင်မလာတော့တာဖုံးခေါ်နေကြမခေါ်တော့တာနဲ့တင်ကိုကိုစိတ်အလိုမကျဖြစ်နေပြီဆိုတာကျမသိလိုက်ပါတယ်ကျမနေရာမှာအခြားတယောက်သာဆိုရင်ဝတ္တရားပြက်ကွက်တဲ့ခင်မွန်လောင်းကိုအပြစ်မြင်မလားမပြောတတ်ဘူးကျမကတော့ကိုကိုကိုအပြည့်ဝနားလည်နေတယ်မုံဟင်းကားနဲ့မိကက်အစမ်းလင်းချေခြင်းကိုလဲရက်လီတယ်လို့တနှုတ်နှုတ်ဖြစ်တာဖြစ်ထိုက်ပါရဲ့လို့တွေးပေးနေတယ်အောင်စရာကောင်းတာကကျမနားလေပေးနိုင်တာကိုလေကိုကိုမကြိုက်ပြန်ဘူးဆိုတာပဲကိုကိုသဘောထားကိုကျမဘက်ကစားပြီးဖုံးခေါ်လိုက်တဲ့အခါသိရတယ်လေးစိတ်ဆိုးလိမ့်မယ်ထင်ထားတာတဲ့ကိုကိုအတန်ဟာအောင်ဟန်ပါတယ်ထင်ရပေမဲ့တကယ့်အတွင်းကတော့မကြိုက်တာကပိုတယ်လို့ကျမကောက်ချက်ချလိုက်တယ်
လေးဘက်ကစိတ်ဆိုးစရာမှမရှိတာကိုကိုစိတ်ဆိုးရင်တော့မှန်တယ်လို့ပြောလို့ရသေးတယ်ကိုကိုမှမမပဲဟာလို့ကျမပြန်ပြောလိုက်တယ်လေးလို့တခွန်းနဲ့တက်ပြင်းနဲ့တက်ပြင်းနဲ့ရောနှောခေါ်ရင်ကိုကိုငြိမ်းသွားတာအကြကြီးမမနွယ်မိတ်ကက်မထူဘူးနော်ပပလေးပဲလိမ့်ပေးတခြားသူများဆိုရင်တော့ရှာရှည်လိုက်တာရဲ့လို့တွေးမလားမသိဘူးအကြောင်းသိမှုမမနွယ်ကရဲနေတာပါပဲရဲနေရင်းကပဲသူ့လက်ကလေးတွေကကျမမျက်နှာပေါ်မှာပကြီးဆွဲသလိုရွေရှားနေတယ်ပါပြင်ပေါ်မှာမေးရုံမှာနှာရောင်မှာမှန်နေကမျက်နှာကိုကျမရေးရဲမကြည့်ရဘူးကျမမဟုတ်တဲ့သစိမ်းအမျိုးသမီးတယောက်လိုခံစားနေရတယ်မျက်လုံးလေးမိတ်ပါအောင်လို့မမနွယ်ပြောတော့ဝမ်းသာအရာမိတ်ပေးလိုက်တယ်ဆိုင်ထဲမှာဖွင့်ထားတဲ့သင်းကိုကျမနားထောင်နေလိုက်တယ်ဝေးသွားတဲ့အခါကိုနှလုံးသားထဲကချစ်နှင်းစီဟာပြန်ဆုံချိန်တိုင်းလန်းဆန်းမွေးပြန့်စွာအမြဲတမ်းမျက်လုံးပေါ်မှာရွေရှားနေတဲ့အထီးတွေ့ဟာရွင့်ရွင့်မြောမြောဖြစ်ချင်တဲ့ကျမစိတ်ကိုစုံငင်တယ်။ဝေးသွားတဲ့အခါပြန်တွေးတိုင်းသတိရနေမဲ့ကျင်နာသူအမားစကားလေးများဆိုပါအသေးရ။ကောင်းဝင်းအဖြူလေးအတွက်အရင်ပြင်ပေးမှာနော်။ဇမင်မှာတစ်ခါတည်းပုံသွင်းကြည့်မယ်ဆိုတော့ဟုတ်ကဲလို့ကျမတုံ့ပြန်လိုက်တယ်။ဝေးသွားတဲ့အခါချစ်သစာဆွဲမြဲထားအောင်နော်။ပိုးမေးရဲ့မမေ့နဲ့ယုံကြည်ပါ။ပြန်မစုံခင်လေးသာတို့တွေလွမ်းနေကြရတာ။တချင်းဆုံးသွားတော့ဒီတချင်းင်းပဲထက်ကြောဖွင့်ပေးထားဖို့မမနွယ်ကိုကျမတောင်းဆိုလိုက်တယ်။အကူကောင်မလေးကိုမမနွယ်လှမ်းခိုင်းပါတယ်။ဝေးသွားတဲ့အခါနောက်တစ်ကြိမ်ဆိုင်ထဲလွင့်နေပါတယ်။တခါတော့ကဒီသချင်းကိုဂီတာတီးသိပ်ကောင်းတဲ့အကူတယောက်ကတီးပေးပြီးအဲ့ဒီအတီးသက်သက်ကိုပဲကျမတို့တငယ်ချင်းတွေအတူထိုင်နားထောင်ခဲ့ကြတာအမှတ်ရနေတယ်။သချင်းဆုံးတော့ तू ကကိုစော်လက်ရနောက်တစ်ခေါက်လောက်ကြော့ပါဦးနဲ့။ဒီတခါတော့ तू ကခတ်တိုးတိုးလိုက်ဆိုပါတယ်။သူ့အတန်ဟာချိုးတယ်ဆိုတဲ့အမျိုးအစားတွေပါတယ်။သူအိမ်သင်းကိုအလွန်ကြိုက်တယ်ဆိုတော့ပြိတ္တမျိုးထဲမှာပါတယ်အထူးသဖြင့်ဟောရီဝေးသွားတဲ့အခါဝိစုံမတခါနဲ့ဝိချီပါအောင်လားလေးလေးတီးဖို့လို့ရင်လည်းတီးရတာပေါ့ဟိုတနေ့ကဒီတိုင်းအပြင်ပန်းပဲကြည်ရွေးသွားတာဆိုတော့လေအမှန်တော့သူများတွေဆိုရွေးကလေးကတခါနဲ့ဝိချီပြီးမှရွေးကြတာဝိဆရာမလို့ဘူးထင်လို့လေပြီးတော့လည်းခဏခဏဝေးရအောင်မမနွယ်ဝိစုံတွေကလေးလေးကြီးဟာ ਉ လေးလေးကြီးမို့လေးလေးကမွေဖဲနေမှာကြာလို့မွေချင်ပါဘူးထိုင်မသိန်းတစုံကပါသေးတစုံစိုးတော်ရောပေါ့အဲ့ဒီလူကြီးဟာအမလီခေါ်ပုံကိုကရှေ့တင်လဲခေါ်တာပါပဲဥလူကြီးလို့ခေါ်ရင်ကိုကိုကရဲတတ်ပါတယ်သူရဲနေကြပုံစံတွေကနည်းနည်းကွဲထွက်တဲ့ရဲနည်းမျိုးပေါ့စားချင်နောက်ချင်လို့ခေါ်တာမဟုတ်ပဲကိုကိုဟာတကယ်ပဲလူကြီးတယောက်နဲ့တူပါတယ်အသက်35နှစ်ပြည့်တော့မှမို့လူကြီးပါပဲလို့သူ့ကိုယ်သူပြောတတ်တယ်ကိုကိုကိုစားတွေ့ခဲ့တာဘယ်တော့ကလေးကလဲလို့တယောက်ယောက်မေးလိုက်ရင်တော့ကျမမဖြေတတ်ပါဘူးတမျိုးထဲမှာရက်ွက်တက်ကြတဲ့အကြောင်းမတူတာပဲရှိတယ်။မိဘချင်းပတ်ဝန်းကျင်ချင်းကြတကွေးမဟုတ်ရင်တကွေးစုံကြတိကြတာမို့ဒါကဖြင့်ဘယ်သူဘဝအင်္ဂါဆိုတာမျိုးတော့ကျမတို့သိနေကြတာကိုတခုပဲပြောရမှာကကြောင်းပြီးတဲ့အထိကိုကိုဟာကျမနဲ့ရင်းနှီးလှတယ်ဆိုတဲ့အဆင့်ကိုရောက်မလာခဲ့သေးပါဘူး။အသက်ချင်းကွာတာတကြောင်ကိုကိုနဲ့ကျမရဲ့ဇယိုက်ပါတာတိချလို့ဖြစ်နေတာကလည်းတကြောင်ဖြစ်လိမ့်မယ်။ပိုးပြီးအဓိကကြတဲ့အကြောင်းကတော့ကံကျမယုံကြည်တဲ့ကံကျမလေးလူတယောက်နဲ့တယောက်ကြားမှာကံကြမ္မာကဖန်တီးတဲ့တမန်ကရှံကစုံတွေ့ခြင်းဆိုတာရှိလိမ့်မယ်အဲ့ဒီကနေမှတဆင့်တဲ့ရင်းနှီးကြတဲ့ရေးဆက်လှပခြင်းရှိမယ်တခါတလေတော့နောက်ဆုံးစကားတောင်မပြောလိုက်ကြရပဲရှင်ကွဲသို့မဟုတ်တေကွဲကွဲကြရတာလည်းရှိတာပေါ့ကိုကိုကိုစောစောကပြောသလိုအမတ်မဲ့တိနေရကဘလို့ကဘလို့ထဲထဲဝင်ဝင်ပတ်သက်မိတယ်တော့ကျမမပြောတတ်ဘူးကိုကိုကတော့သူ့အသည့်ရဲ့သမီးလေးကိုကျမဂိုက်လုပ်ပေးနေတဲ့အချိန်စားပြီးမျက်စိကျမိတာပါတဲ့အဲ့ဒီတော့ကကျမကြောင်းမပြီးသေးပါဘူးအမေကြောင်းစီထောက်ရတာတက်တာပါစီတော့လို့တစ်ဖက်တစ်လမ်းကနေအလုပ်လေးလုပ်ကြည့်တာပါပဲအဲ့ဒီတော့ကတော့အဖေခြေရနင်းပြီးတော့မယ်လို့ကျမကိုကျမမသိခဲ့သေးဘူးအဖေနဲ့နေဝန်ထိုင်မှုစိတ်နေသဘောထားဆင်လို့ပိုးပြီးတတိထားမိသွားတဲ့အကိုကြီးတယောက်ဟာကျမနဲ့အရင်နှီးဆုံးလူနေရရောက်လာတော့မယ်ဆိုတာလည်းမသိခဲ့သေးဘူးကိုကိုနဲ့ကျမလက်တက်ကြမယ်ဆိုတဲ့အခါကိုကိုတော့6နှစ်နီးပါးငယ်ရွယ်တဲ့မိန်းကလေးလက်ထဲမှာအနိုင်ခံရတော့မယ်လို့အမဝန်းခွဲအပါဝင်ဆွေမျိုးတို့ကပြောကြတဲ့ကျမမှာကြာကြာချင်းစိတ်ဆိုးလိုက်သေးပေမဲ့နောက်များတော့ရေလိုပဲနေရတယ်အိမ်တော်တခုမှတယောက်ယောက်ကနိုင်နေဖို့လိုအပ်လို့လားကျမတကယ်ပဲမသိပါဘူးကျမမိဘတွေကတော့အဖေမဆုံးမခင်တည်းဘယ်သူမှမတာမနာတဲ့ဆက်ဆံရေးနဲ့နေထိုင်ခဲ့ကြတာပါပဲအမေကနည်းနည်းပိုးပြီးတီးခံပုံပေါ်တာသာပြောစရာရှိပါတယ်ကိုမင်းထက်ခဏနေရောက်မယ်ဆိုမရောက်သေးပါလားဒီနေ့နည်းနည်းအလုပ်များတယ်ပြောတာပဲမမနွယ်ဘော်ရာကကျောင်းသားတယောက်အစာမလို့ဆိုတဲ့အကြောင်းကျမဆက်မပြောဖြစ်ဘူးဖုန်းထဲမှာကြားလိုက်ရတဲ့လေးတန်းအရာတော့စိတ်ပူစရာမလိုဘူးလို့ကျမယူဆတာပါပဲ
Kuku say ill at Yishi minida at Chima, make it a sand lane da. Balu lum le, Lutamaga a yisu dee. Yet Tashi yaw, soro, two tones and die. Lee loo. Then she said, the bin cha be the conqueror neve. Hori tango majama yawni yara. Commentaga a low ado josare lumuve, and eat tangle piozago, Malura. Lily a luido dave. Nyakum bob rest leaned. Doti doti loin, mamma nega, ye then all loop yawni. Luito dave, sure as a galonga. The chain de pio like dave, metama nare, my pet in tabby changere. Nyalong punchy own, manwe pio, nyalong pian pune. Chilin need a madavima, the same mimau, jama tatui layaviane. Nakan sozi matea de, and the country net, jumbo josa nida duyaviane. A young lala dress at her in Nyakonui auga. Nyalong mama, a pion timu, jama josa ya o mamma hola. Gamera she mali. Jama nanao, a piavia alana, a tis a chibi. A tis a chibi rane, mamma nuega, met down to tapare. Jama mona met down to re. Nyalong ye a say bind the cool of chitwaje. Nakan sozi bandulip he be jane, seven pong twin pitoare che. We thought a car, now to job, yes, Sajay Mabe, signed a guard, don't point be. Coco win Lara, Manegani, Tama Dri Layare, Manegani, where Pumpia Lide. Coco got Tama Tiny at Conati Shaw Labi, Manega a yego, get cannibare. Nyanama make up the navy, so, but do my ye emity ye the loo. Coolet Tama Yellow Color rep you meet it. Clan abim hola, lo, Mamanu, meet or Coco a ye vare. Do got Nugrega lavare, and la pa wadanama paluda. Mepien me la ni rao ko mita sha dwi gira dora po. Me sha ve dwi ra wa bia. En me lu jama yo lai de. Kuko pa sa ka tutu san san ni piyo lu wa la do. Nyan na ga le jama po se me ji me lin pi siya ba tku ma me pi ke de lu. A lo kwe ma a sa sa cho mui ni de lu mi ni ja nyan na ji ba we. A sin bie ge de la yin lu jama mi ro a sin bie ba re. Kana lao ni bie bian doa ya me lu kuko pi ba re. Mama nwe ga ro jama go a wipa ta ka re wiji wu lo so ni bi. Dane, where a drink and my tomorrow away lay jarry. Do me under guard, double duty, my room, a thick larry, come with a few kaka shishiha. To get we are a mlue lau, a kanga e nilu da candare. Whistle on, and never the yamelu, mamma nuing up your valley, a young bouncing the lamb mirror, jama ganga bia lady. A few young cuckoo jason a young woo, jama gara a young swim shibau. Gay, jabby, manchi lio, jama go to bed lay be mango lanchi lady. Manega amused me, so so got a bolo the same sanny vare. Make it sound say I dive in with some gava tapi zido, jama a knee calare. To get near my hope, me, to get near Lube, jama canza layare. De whistle net de chilandria, jama boam hold it. Nehan a tete cozy, yaldua bula, damam hope. Nagoku wine bawaga, dimia omala, kunido, jama ba ma, jomatina mau. Ladem hola, lo, mamanu, mido, anna sing a yemo gong ye. Mingla wagani tatwa bide yoshine got through the migo, but tamazo jay, kujin sa mi nide.